ကျေးဇူးတော်ရှင်ပြကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်28ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသူပြမတုတ်တံအမှတ်1တရားတော်ဘုရားရှာရင်လဲဖူးကြလို့ပြောနော်ဘုရားရှာရင်ပဲရှာရခန္ဓာရဲ့ကိုရှာဘူးဘုရားရှာရင်တော့ဖြင့်လဲဖူးရဘုရားရှာရင်ခန္ဓာထဲမှာရှာရမယ်လို့ဘုရားရှင်ကိုရမေကြီးကဟောထားတော့ဩဓမ္မနေနနပတ္တဘောလောကတံတောကုရသနနသပတ္တဝလောကံတံဒုက္ခတိပမောသနဒါဘုရားရုတ်တကတာပဲဓမ္မနေနသွားသဖြင့်လောကတာလောကဤအန္တံဆုံးကိုနပတ္တဘောမရောက်နိဗ္ဗာန်ဆိုရဲရဟာသွားနေလို့တော့မရောက်ဘူး။ဒါပြန်လေသွားနေတဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ရောက်ပါမလားလို့မေးခွန်းမဟုတ်ဘူး။မရောက်ဘူး။မရောက်ဘူး။ရောက်ပါဘူး။ဓမ္မနိနနပတ္တဘော။ဓမ္မနိနသွားတဲ့ဖြင့်နိဗ္ဗာန်နာနိဗ္ဗာန်တော့နပတ္တဘောမရောက်နိုင်ဘူး။အော်သွားလာလေပတ်နေကြသဖြင့်မရောက်နိုင်ဘူးဆိုတော့ပေချာမှတ်ပါနာသဘတ်တော်လောကံတံလောကအဆုံးမရောက်ခဲနဲ့လေဒုက္ခမသိနော်မှန်ပါတော့လောကအဆုံးမရောက်ခဲနဲ့လေဒုက္ခမသိဘူးဆိုတာမှတ်ထားလိုက်တော့လောကကခင်ဗျားတို့သင်္ခါရလောကကိုဆိုပြီးသင်္ခါရလောကဆိုတာဘုမန္တဝတ်ကြီးတို့မှတ်เสียကသင်္ခါရလောကဆိုတာဥမာမှာဘုန်းကြီးရှင်းပြပါသင်္ခါရဆိုပြုပြင်လို့ပေါ်တာသင်္ခါရပြုပြင်လို့ပေါ်လာတာသင်္ခါရမမိကြဘူးပြုပြင်လို့ပေါ်လာတာဘာခေါ်ကြဒါဖြင့်ကံကပြုပြင်လို့ပေါ်လာတဲ့တရားဟာလည်းဘာဆိုကြမလဲအဲစိတ်ကပြုပြင်လို့ပေါ်လာတဲ့တရားရောသင်္ခါရတရားဒါကံဒါရစိတ်ဥရုကပြည်ပြင်းလို့ပေါ်လာတဲ့တရားရောသင်္ခါရအာဟာရကပြည်ပြင်းလို့ပေါ်လာတဲ့တရားရောသင်္ခါရအဲ့တော့ကံစိတ်ဥဟာရကပြည်ပြင်းတတ်တဲ့တရားသူတို့ပြည်ပြင်းလို့ပေါ်လာတဲ့တရားကကံကြောင့်ဖြစ်တဲ့စိတ်တို့ရုပ်တို့ပေါ့ဗျာသင်္ခါရဟုတ်လားဘယ်တော့စိတ်ကြောင့်ဖြစ်တဲ့ရုပ်တို့ပေါ့ဗျာဖြစ်ပါဥရုကြောင့်ဖြစ်တဲ့ရုပ်တို့ပေါ့ဗျာအာရံဖြစ်တဲ့ရုပ်တို့ပေါ့ဗျာအဲ့တော့ဉာဏ်လေးပါးကပြုပြမှုက၄ပါးပြုပြနေပေါ်လာတဲ့တရားက၄ပါးပါ၄ပါးလည်းထားပါတော့အဲ့ဒါခင်ဗျားတို့ခန္ဓာပဲတရားနာတဲ့ဓမ္မတွေခန္ဓာရိပ်နေပါဘူးဒါဘယ်လိုပါလဲခန္ဓာပါအလိုလိုပေါ်လာလားဘယ်လိုကြောင့်ပါဒါသင်္ခါရတရားကအဲ့ဒီသင်္ခါရတရားကိုမတွေ့တဲ့ပုဂ္ဂိုလ်သင်္ခါရအဆုံးဥပ္ပယီတွေ့မတွေ့ဘူးဘောသင်္ခါရတရားမှမသိတဲ့ပုဂ္ဂိုလ်သင်္ခါရအဆုံးကိုကြောက်နေမှာနိဗ္ဗာန်ဆိုတာအာရုံတွေအရမတွေမှတ်ပါသင်္ခါရအဆုံးကိုရှိရှင်းရမလားနိဗ္ဗာန်ဘယ်မှာရှိပါလဲဟောနိဗ္ဗာန်ဒီသင်္ခါရအဆုံးမှာရှိတယ်ဆိုတော့သင်္ခါရတရားတွေ့မှာသင်္ခါရအဆုံးတွေ့မှာပဲသင်္ခါရတရားမတွေ့ရင်သင်္ခါရတရားမှမတွေ့တဲ့ပုဂ္ဂိုလ်သင်္ခါရအဆုံးတွေ့နိုင်ပါ့မလားအဲ့ဒါဒီသင်္ခါရအဆုံးကိုလဲရမယ်ဆိုတော့ခင်ဗျားတို့မှာယုတ်နဲ့နာမဲ့ရှိတယ်ယုတ်ယုတ်ဟာတော့သင်္ခါရတရားပဲနာရောအဲ့ဒီသင်္ခါရအဆုံးလိုက်သင်္ခါရအဆုံးမှာအတ္တငါကရှိတယ်လို့မှားလားသင်္ခါရအဆုံးမှာပါရှိပါအတ္တသဘောကြတာပါဒါကြောင့်သင်္ခါရအဆုံးဆိုတော့မိစ္ဆာနာကသင်္ခါရအဲ့ဒီသင်္ခါရကိုအဆုံးမရမယ်သဘောကြလားရှင်းပြီနော်ရှင်းပါပြီသင်္ခါရတရားအဆုံးမှာပါရှိတယ်အတ္တအတ္တငတရှိအတ္တငတရှိအတ္တငတဆိုတာမြန်မာလိုပြောလိုက်တော့နိဗ္ဗာန်နိဗ္ဗာန်ငြိတဲ့နေရာမဆုံးနိုင်ဘူးလားဗျာကောင်းပြီတော့ဖြင့်သင်္ခါရတရားသိမှသင်္ခါရဆုံးလိုက်တာမှာပေါ့
သင်္ခါရတရားမှမသိတဲ့ပုဂ္ဂိုလ်သင်္ခါရအဆုံးလိုက်လို့ဖြစ်ပါဖြစ်ပါဆိုတော့ဒါရင်ဥပ္ပကြီးသင်္ခါရသိဖို့သင်္ခါရဆိုတာပါပြည့်ပြင်းလို့ပေါ်လာတဲ့တရားကိုပါဆုံးမယ်သင်္ခါရအဲဒီသင်္ခါရအဆုံးမှပါရှိတယ်ဒါဖြင့်သေချာမှတ်ပါတရားဓမ္မတို့နိဗ္ဗာန်ပဲရှိတယ်ဆိုဘယ်နဲ့ပြောသင်္ခါရတရားအဆုံးမှရှိနိဗ္ဗာန်ပဲမှရှိပါလေသင်္ခါရတရားအဆုံးမှရှိတယ်ဆိုတော့ယုတ်ယုတ်ရဲ့အဆုံးနိုင်အဆုံးမှပါရှိတယ်နိဗ္ဗာန်ရှိတယ်ယုတ်နိုင်အဆုံးမှနိဗ္ဗာန်ရှိတယ်လို့မှတ်လိုက်တာပေါ့ဆိုတော့ယုတ်ကိုရှိတဲ့ပုဂ္ဂိုလ်ယုတ်ဆုံးလိုက်နာမ်ရှိတဲ့ပုဂ္ဂိုလ်နာမ်ဆုံးလိုက်ရလို့ရှင်းပြန်ပါသေးမယ်နိဗ္ဗာန်ဘာဖြစ်လဲနိဗ္ဗာန်တွေ့ရတုံးဆိုတော့သင်္ခါရသင်္ခါရတရားရဲ့အဆုံးမှအသင်္ခါရရှိတယ်လို့ဘုရားဟောတာတော့ကြောင့်ဥပါဝါဘာတွေ့မှသင်တော့နိဗ္ဗာန်ဆိုတဲ့အသင်္ခါရတနိဗ္ဗာန်မြတ်ဆိုတာခင်ဗျားတို့ဇာရက်ပေထဲမှာပါတာတွေဟာသင်္ခါရတရားအဆုံးမှရှိတယ်လို့မှတ်လိုက်ကြပါတို့ကြတော့ကောင်းနေတာဖြင့်သင်္ခါရတရားအဆုံးမှနိဗ္ဗာန်ရှိတယ်ဆိုတဲ့ဓမ္မတွေရှင်းလင်းပြီးဒီကလာနေတော့ခင်ဗျားတို့ယုတ်ကိုရှိလဲဆုံးလိုက်နာမ်ကိုရှိရင်ဆုံးလိုက်မလိုက်လို့ရှိရင်သင်္ခါရမဆုံးလို့မတွေ့တာပဲမှန်ပါပါရှင်းမလားမှန်ပါသင်္ခါရမဆုံးရင်တော့သင်္ခါရမဆုံးရင်အတ္တင်္ဂဒဆိုတာတော့မတွေ့ဘူးသင်္ခါရဆုံးလိုက်တဲ့ပုဂ္ဂိုလ်ဖြင့်အတ္တင်္ဂဒတွေ့မယ်ဆိုတော့သေချာမှတ်ပါမှန်ပါဒါဖြင့်ဓမ္မတို့သင်္ခါရအဆုံးမှဘယ်လိုရှိတော့အတ္တင်္ဂဒရှိတယ်ဆိုတော့သင်္ခါရသိထားတဲ့ပုဂ္ဂိုလ်မှသင်္ခါရအဆုံးလိုက်တာမှာပေါ့ဝယ်ကြည့်တော့နော်သင်္ခါရမှမသိတဲ့ပုဂ္ဂိုလ်ဟာသင်္ခါရအဆုံးလိုက်တာဘူးဆိုတော့နိဗ္ဗာန်မရောက်နိုင်ဘူးပေါ့ဖြစ်ပါဘူးမရောက်နိုင်ဘူးဆိုတော့ဒါကတန်ရုပ်ပါဠိတော်မှာဟောတယ်တကောင်းတန်ရုပ်ပါဠိတော်ကိုပဲနဲ့တခါဟောက်ခံတဲ့ပါဠိတော်ကတခုလာပြန်အခုကဂမနေနနပတ္တဘောလောကတန်တော်ကုရသနာနသပတ္တဝါလောကန္တံဒုက္ခတန်တံခရိတိနသပတ္တဝါလောကန္တံသဗ္ဗဒုက္ခပမောသနာဒါတန်ရပါဠိတော်ကောင်းမေဒီပါဠိတော်တွေကဘာပြတော့ဆိုတော့ခမရဩကတလောကအဆုံးမှနိဗ္ဗာန်မရှိဘူးဘုံအဆုံးမှနိဗ္ဗာန်မရှိဘူးပေါ့လေဟုတ်လားခန္ဓာရေဆိုတဲ့သင်္ခါရလောကအဆုံးမှာအဲတော့အရင်ရှာတဲ့ယသိရှာတာကဘုံကြီးအဆုံးမှာဥပ္ပကြီးမရှာလားရှာပါပါဘုရားကဘယ်နေရာရှာရမလဲခန္ဓာဆိုတဲ့သင်္ခါရနော်အဲဒီသင်္ခါရအဆုံးမှာပါရှာနိဗ္ဗာန်ရှာရမယ်ဆိုတော့သင်္ခါရတရားဆိုတာပြုပြင်စင်ရင်တော့ပေါ်လာတဲ့တရားပြုပြင်စင်ရင်တော့ပေါ်လာတဲ့တရားပြုပြင်စင်ရင်မှုကင်းလို့ရှိရင်ပြတ်တာဘောကြဒီကကံစိတ်ဥဒုအာဟာရကြောင့်ပြုပြင်တော့ပေါ်လာတဲ့ယုံနာကံကုံနဲ့ပေးတာပဲလို့ပြောကြတာဟုတ်လားစိတ်ကြံပြတဲ့တရားလည်းစိတ်အရှိန်ဆော့ကုန်ရင်ပေးတာဥဒုကြံပြတဲ့တရားဥဒုအရှိန်ဆော့ကုန်ရင်ပေးတာအာဟာရကြံပြတဲ့တရားအာဟာရအရှိန်ဆော့ကုန်ရင်ပေးတာဒါရပဲဆိုတော့ခင်ဗျားတို့ပဲစဉ်းစားကြည့်ပါတဲ့တခါစားတာမနေ့စားတာဒီညနေစားရပြန်တယ်မနေ့စားတဲ့အချိန်ဆိုကုန်မြန်တော့ဥပါအောင်တော့ညနေအချိန်ဆိုနဲ့ထောက်ပါမထောက်ပါဘူးထောက်ပါတယ်ဒါဖြင့်ကံနဲ့ထောက်ပါရစိတ်နဲ့ထောက်ပါရဥရုနဲ့ထောက်ပါရအာဟာရနဲ့ထောက်ပါရတော့ကြောင့်အထောက်ပံခံတဲ့တရားကိုဗာတရားခေါ်ကြတယ်အဲ့ဒီသင်္ခါရတရားအဆုံးမှပါရှိနိဗ္ဗာန်ရှိတယ်လို့ဆိုတဲ့ဥစ္စာဒါကအလုံးစကားဓမ္မတွေမှတ်ဖို့ရကတန်ရုပ်ပါဠိတော်တခါငါးပိုင်းနိဗ္ဗာန်အဆုံးမှသကြာရနေပြီဘုရားတော်မူတဲ့ကထာပါပဲသကြာရသူရထားလို့အထောက်ခံပြလိုက်ပြန်တယ်လို့ဆိုတဲ့ဥပ္ပကြီးတို့မှတ်ရနော်အနိစ္စဝတ္တသင်္ခါရဟောလာပြန်ပြီဟမ်ဥမ္မာမှာမိစ္ဆဝဒသင်္ခါရဝဒဧကန္နိနစဉ္စယဖြင့်သင်္ခါရသင်္ခါရတရားတွေဟုတ်လားအိဋ္ဆာမှာလမ်းဆုံးကြပါသင်္ခါရတရားပဲလမ်းဆုံးမိစ္ဆာဒါကြောင့်သင်္ခါရတရားတွေဟာဒီကအကြောင်းလေးပါတစ်ပါးပါကြောင့်ဖြစ်ပင်ပညာတော့လေဒ
ဒီရမလားခိုင်ကမလားဆိုတော့အိဋ္ဌာရတာသင်္ခါရသင်္ခါရသင်္ခါရတရားတို့ဒီအိဋ္ဌာပြတ်တာပဲဘယ်ရမလဲသင်္ခါရတရားပါလေပြတ်တာပဲတဲ့သင်္ခါရတရားပြတ်တာပဲလို့သာမှတ်ထားရတဲ့ပေါ့ဒါနဲ့ဒီတရားဖြစ်ဖြစ်ပေါ့ဟုတ်ပါဘူးဒီတရားလေးကိုလည်းလိုက်တဲ့အခါဖြစ်တယ်ဖြစ်တဲ့အချိန်ဆိုကုန်တဲ့အခါကျတော့ပြတ်တယ်ဆိုတော့သင်္ခါရတရားပဲလမ်းဆုံးတကယ်အိဋ္ဌာသင်္ခါရအိဋ္ဌာသဘောကျဘာဘာကောင်လို့အိဋ္ဌာဝတ္တသင်္ခါရလို့ဆိုတာအဘိဓါဖြန့်မယ်ဆိုတော့သင်္ခါရအိဋ္ဌာသင်္ခါရသင်္ခါရတရားတို့ဒီပြုပြင်လို့ပေါ်ထားတဲ့တရားတွေအိဋ္ဌာအိဋ္ဌာမှာလမ်းဆုံးရင်းပြသင်္ခါရတရားပဲလမ်းဆုံးအိဋ္ဌာမှာလမ်းဆုံးတယ်ဆိုတော့အော်ရုပ်ပါတဲ့အိဋ္ဌာမှာလမ်းဆုံးတယ်နားရောအိဋ္ဌာမှာလမ်းဆုံးဟုတ်မှာဟုတ်ကြလားလို့မေးကြည့်တော့မှဘုနိစ္စရသင်္ခါရတော့ရှင်းနေပြီနော်ဥပါရဏ။ရှင်းတော့ပါဘူး။ဟုတ်ကဲ့မောင်။ရှင်းတော့ပါဘူး။ဥပါကြည့်တော့။နောက်ခင်ဗျားတို့ဆက်ရဆံပါဦးပါရဏ။ဥပါဒ။ဥပါဒနဲ့ဝရသမိနော်။သူ့သဘောကဖြစ်ပြီးပြတ်တဲ့သဘောပဲရှိတယ်။ဥပါဒဝရဖြစ်ပြီးတော့ပါလေ။ပြတ်တယ်။အဲ့ဒါသူ့သဘောကသမိနော်ကသမီးနော်ကသူ့သဘောဖြစ်တဲ့ပြတဲ့သဘောပဲရှိသဘောရလားဘာရသူပါလိတော့ဖြစ်တဲ့ပါပါအဲဥပ္ပါဒဝရသမီးနော်သမီးနော်တရားတော်ကိုပြောရလို့ရှင်ဗျာဥပ္ပါဒဝရပဲအဖြစ်နဲ့ပြည့်ရှိသင်္ခါရတရားဒီပါပါလာရှိတယ်ထောက်ခံမလားပါဠိတော်ထောက်ခံမလားဟုတ်ပါဘူးဟုတ်ကဲ့ဥပဒေရလိုက်ချမ်းပါတဲ့ဥပ္ပဒေဘာလို့ပြောလဲဥပ္ပါဒဝရဥပ္ပါဒနဲ့ဝရပဲသဘောရှိသမီးနှောကသဘောမှန်ပါရှင်းမှုနဲ့ပြန်မှုပဲရှိတယ်ကွာသိပြန်ပါမှမရှိဘူးတဲ့နောက်ကမကျေနပ်တဲ့နဲ့ဥပအောင်တို့ဘယ်ရကဥပ္ပိစိတ်တော်နိယုတ်ဇန်တိဖြစ်ပြီးပြက်မှာပဲပြန်ထောက်တာပဲသဘောကျပြန်ပြီးထောက်ခံရပေးတာပဲဘုကမောင်ဘုမာဥပ္ပိစိတ်တော်ပါတော့ဒီလိုပါဥပ္ပိစိတ်တော်ဖြစ်တယ်ဒီအကြောင်းလေးပါကြောင့်ဖြစ်နိယုဇန်တိချုပ်မယ်တဲ့သဘောကျဘုမာဒီသံသူဖြစ်ချုပ်တို့ဘူပါသဘောမရှိခြင်းသည်ဒုက္ခနိဗ္ဗာန်ပဲဟောဒီဖြစ်တယ်နဲ့ချုပ်တာကိုမရှိမှာပါရတယ်နိဗ္ဗာန်ဆိုတာဒကာရမတွေဒါဖြင့်ဖြစ်တယ်နဲ့ပြတ်တာကသင်္ခါရတရားသူတို့မရှိတဲ့သဘောဟာအတ္တင်္ဂတလို့မဆိုနိုင်ဘူးဒါဖြင့်တေရန်တို့ဖြစ်ချုပ်တို့ဝိပါဒမောမရှိခြင်းသည်သူခေါ်နိဗ္ဗာန်ပဲသူခေါ်ချမ်းသာတဲ့နိဗ္ဗာန်ပဲသဘောကျတော့ကျပါအဲ့ဒီဟာကိုထောက်ခံကြမပေးဘူးလားပြီးပါတော့ဒါဖြင့်ဟောနတ်ကောင်းလေးတဲ့သင်္ခါရလောကဆုံရှိတယ်ဆိုတာရောမှန်ပါသင်္ခါရလောကအဆုံးပါရှိတယ်ဒီပါရှိတယ်ဒါဖြင့်ဒေသံသူသင်္ခါရလောကတို့ပြောလိုက်ပါလားဥပ္ပကြီးကဥပါဒမမရှိခြင်းသည်သူခေါ်နေတာမကြိုက်သေးဘူးလားရှင်းကြပါလားဓမ္မတို့နားလည်ကြပါလားဟုတ်ပါဘူးဒါကမနေ့ကလေကြားနေတယ်နေကုန်ထုတ်တော့ပါဒီနေ့ပြောမယ့်တရားကဓမ္မတို့စပြောတော့မယ်ဒါမနေ့ဒီကသာလေးကြားနေတယ်ဥပ္ပကြီးထောက်ခံပြောတယ်နော်ဒီနေ့ဒီသာကိုပြောလိုက်မယ်ဒကာရမတို့သူပြမနာသာဆိုတော့ဆရာတော်လေးတခုကြီးသူမနာသာရအတော်လေးတခုကြီးတခုကြီးကတာဝရဏနတ်ပြမှာပင်လည်းကတိပင်ဆိုတော့ရှိအဲ့ဒီကတိပင်ဟာအမတန်မွေးအမတန်ကျင်အမတန်လှတဲ့ပန်းကြီးအဲ့ဒါနာသမီး900ကအပေါ်မှာတက်ခူးကနော်အောက်ကိုပန်းကက်ကြီးချွေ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 ပြီးဒီကလည်းခူးဆုပ်ပြီးဒီကလည်းအောက်ချအောက်မှာရှိတဲ့နာသမီး900ကဒီပန်းလေးတွေကိုပြည်ထောင်နဲ့ပြည်ပြီးဒီကလည်းထိုင်းနေတဲ့သူ့မြန်မာနတ်သားကိုလည်းပဲမတော်တော့ပြီးဆင်းရဲသူစိတ်ရှင်ပေါ့ဗျာခူးရှာတဲ့နာသမီးကဘယ်လောက်တော့
။ဟောက်ကြတော့ဒီကုန်းရတဲ့နတ်သမီးကအဲဒီကုန်းကြီးဆင်းရတဲ့နတ်သမီးက900ဝေဒီတဲ့ကိုကြည့်ပါလားဥက္ကမောင်ကြည့်ပါဦးဗျာဒါကြောက်ရဟောလို့ရှင်းပြန်ဩဒါမျိုးပဲတော့ရပါမလို့ခင်ဗျားတို့ကဒီစီးစိမ်ကိုကြောက်ရဟောလို့ရှင်းပြန်ဩအတူထူးခြားတဲ့နတ်သားပဲနတ်သမီးကသူ့ပန်းခူးခြားတဲ့နတ်သမီးက900ဒီခူးခြားတဲ့အတိုင်းဆင်းရပြင်းရတဲ့နတ်သမီးကလည်း900သူကတော့အထိုင်မပြည့်ထားမပြည့်နဲ့ပိုင်းပိရိကရလက်မောင်းလာဆင်းတဲ့လူပဲရှင်။ပကုံးလာဆင်းတဲ့လူပဲရှင်။ဆိုတော့အတော်လေးတဏှာမျိုးလုံးတိုက်ကြည့်မယ်ရှင်ဖြင့်။ဒီဖြစ်မျိုးကကျုံခဲဆုံခဲလို့ဥပအောင်တို့တောင်းတာရင်လည်းတောင်းတာပါနော်။ဟုတ်မတောင်းတာပဲဘူးလား။တောင်းတာတော့ကျုံခဲဆုံခဲဆိုပြီးဒီကာရဒကာရမတွေအမတန်မှဘဝင်ပြည့်ဉာဏ်မြတ်သွားမှာပေါ့။ဆိုတော့နာမည်900ဒီပမ်းမံပေါ်မှာတဲပိရိကလည်းဆွတ်ချက်ပမ်းမံပေါ်တက်တယ်ဆိုတော့ကိုယ်ကတက်တယ်လို့လည်းအောင်းမင်မနေနဲ့နတ်တို့တကိုးနဲ့ပမ်းမံကိုကနှိပ်ပေးရသဘောကျလားသဘောကျနတ်တို့တကိုးနဲ့ဒီ900တက်ချက်ပါတယ်ဆိုပမ်းပင်ကိုကဥက္ကမောင်ပါလို့ပေးရနှိပ်ပေးရဒီပေါ်မှာလမ်းလျှောက်ကလေးရှောက်ရုံပေါ့ဗျာအဲ့ဒီလမ်းလျှောက်ကလေးရှောက်ပြီးပမ်းတဲ့ခူးချက်နောက်ကအောက်ကရှိတဲ့900ကတကယ်တော့ပန်းတွေကိုပြီးကြကုန်းကြပြီးဒီကာလခொနဲ့ကကိုယ့်ရှင်သခင်ဖြစ်တဲ့နတ်သားကြီးဖြေပြုံမှုတွေအလုပ်တွေနဲ့ပဲသူတို့ချင်းကုန်းနေတယ်။ကာမဝိရကုထုံတော်ဥပါဝုံတဲကျိုးပဲတံပါးလားလို့ဥက္ကမမဆိုနိုင်ဘူးလား။ကာမဝိရကုထုံကိုဗျ။ကမ္ဘာရကုသိုလ်ဆိုတော့ဒီသူမြတ်မနသားမှာတရားရမတို့ကုသိုလ်ပဲထောက်ပံ့နေတဲ့ခါကျတော့ကျိုးပဲဘလို့ပံ့နော်ကျိုးလေးပံ့နေတော့ဒါဘူးရင်ဖြတ်ဟောမယ်ဆိုလို့ရှိရင်ဖြင့်အင်းဒါဲဒါနပြုကြသီလပြုကြဟေးကျိုးပဲဆိုတော့ဒီလိုစမ်းကြဲကြစည်းစိမ်ရှင်ဖြစ်ရကြတော့ဥက္ကမောင်တို့ပြုံးနေတော့ကြိုက်မှာပေါ့ဗျာတို့တော့ဘောအပေါ်မှာခူးနေတဲ့နတ်သမီးတွေဥပ္ပစေကတန်ဆိုရရှိဥပ္ပစေကဆိုကပ်ချက်ချိုက်ဒီကုသိုလ်ကြိုးပင်းနေတဲ့အဲမှာကုသိုလ်ကြိုးပင်းလို့သူနတ်သားနဲ့ရောရှင်မြူရူပိရိကရနေတော့ဆန်တော့ပြန်တော့ကိုကူးခူးချလို့ကိုအာမရနိုင်ဘူးဒါတော့ကြောင့်ချစ်ခင်လေးစားပိရိကရတချင်းကြော်ကြော်နဲ့ဆိုပိရိကရကိုခူးချနေတာအဲဒီဥပ္ပစေကကဝင်ပြီးဖြတ်ချိုက်တာဘယ်မှမကြံဘူးတဲ့အကုန်အထယ်ပြောက်ပြီးဒီကာလဒကာရမတို့ဝီစီငရဲမှာတေဦးထဲမှာတပြုံကြီးရောက်ဗာဖြတ်ချိုက်ဥပ္ပစေကကတေကျောက်ဆရာကောင်းမှလာဒကာရမတို့ပြော်ရွားနေခုတေဦးရောက်နေပြီပြော်ရွားနေပြီဒီကာလအဝီစီကိုရောက်တာတဲ့ဘယ်နဲ့ငါမဆိုးဘူးလေဒကာရမတို့ဘာမှမဆိုးပါဘူးအမှန်တန်ဆိုးရတယ်အဲ့တော့အများတို့မှလည်းဒီလိုကံကြီးကလိုက်နေတယ်နော်ကိုပြုထားတဲ့ကံကြီးဟုတ်စိတ်ချလက်ချမနေလိုက်ပါနဲ့လို့ဘုန်းကြီးသတိပေးပါတယ်ဟုတ်ဥပိ္ပစေရကကံစရကခင်ဗျားတို့ကဘောရမဲဆိုတန်တရားကမိုက်ပြီးဒီကရလာတဲ့ကံကြီးကအပရာပရိယဖြစ်နေစောင့်ဆိုင်မနေဘူးလားစောင့်ဆိုင်ပါအဲ့ဒီစောင့်ဆိုင်နေတော့တို့ကျိုးပဲရင်ရောက်ပြီဆိုတော့ကြည်စံကတိဗံမမရှိတဲ့နတ်မင်း900ဒီဒီကရမှာအဲ့ဒီကံကဖြတ်ချလိုက်တာတန်ူကျိုးပေးပေါ့ဗျာ။တကယ်တော့ဝိသေရောက်သွားကြတယ်။ဃာရမတို့ဘလောက်နဲ့နာသွားတယ်ဆိုတော့ပေါ်ကြ။ပေါ်ပြီတဲ့ပေါ်ပြီ။အဲ့တော့နတ်သားကငါနဲ့သူသမီးတွေဟုတ်တချင်းကြော်ကြော်နဲ့ပန်းနေလဲအောက်မကြတာ။တချင်းဆိုတာလည်းမကြပါဘူး။ဘယ်များသွားကြပါလိမ့်မလို့ရှိလိုက်တဲ့အခါကျတော့ဥပအောင်တရားမှမရှိတော့အဲမရှိဘူးနတ်တွေတဟုံးနဲ့ပဲဥက္ကမောင်ကြည့်လိုက်ပြန်တော့ဘယ်များသွားကြပါလိမ့်မလို့ဆက်လက်ပြီးကြည့်လိုက်တော့ခொနည်းကအဝီကြီးကိုကြာနတ်မင်းငယ်ဒကာရမတို့မနဲ့နာဘူးလားနာပါပါဘယ်ကံဖြတ်ချမတိုင်းကတိညာစကားရလိုက်ပါဦးမဒကာရမတို့ခင်ဗျားတို့တရားကိုကျိုးစားကြပါလို့ဆရာဘုန်းကြီးတိုက်တွန်းနော်ခင်ဗျားတို့ဆိတ်ချက်လက်ချက်မနေနဲ့နောက်က
ဥပိ္ပစေကကံကခင်ဗျားတို့ကလည်းရှိကြတော့ရောင်းလိုက်ဝယ်လိုက်ပေါ်တရားတရားဓမ္မတွေဆက်ပါတယ်ရောင်းဝယ်ပြီးသွားလာနေတာသူကလည်းနောက်ကလိုက်နေတာဟာသဘောကျလားဟာကဲကုသိုလ်ကံကျိုးပဲကုန်ပြီဆိုတဲ့ခါကျတော့သူကဖြတ်ပလိုက်တယ်သူကဖြတ်ချာပြီးတော့လူဖြစ်နေနေနိုင်လေရလားနေနိုင်ပါဘူးနေရဖြစ်နေတော့မယ်တရိစ္ဆာန်ဘုံရင်ရောသွားပါဦးအဲ့ဒါသူကခင်ဗျားတို့နောက်မှာခင်ဗျားတို့ကသာလက်မရှိတာသူကပဲနဲ့တဲ့မှန်ပါပါဟုတ်တယ်မျက်ပြန်ပါလုံးမဲ့ဆိုတဲ့ပုဂ္ဂိုလ်ဟာအင်းဘာကြောင့်ပြောပါလိမ့်မလို့ဆိုသူလိုက်နေတာမသိဘူးမှန်ပါပါရှင်းနေမှာပါလုံးမဲ့ဆိုတဲ့ပုဂ္ဂိုလ်ကလိုက်တာသိတယ်ဩတရားဓမ္မတွေရန်တော်နာကြီးလားခင်ဗျားတို့ဟာဘာကြီးမဆိုလိုက်ဆိုလိုက်မှန်ပါပါရန်တော်နာကြီးလားမေလွန်နာကြီးလားခင်ဗျားတို့ဥစ္စာသမဏဆိုးရနေပါဘောလားလိုက်နေတာကအထင်ရှားမြင်တာပဲဘုရားလည်းနေလို့ပဲသူမုန့်ဖဲနေတယ်ဘုရားတရားမရောက်ဘူးမရောက်ဘဲနဲ့သုတေသိကြပါဘာမရှိလားရှိပါလားအဲဘုရုဖြတ်ဆိုင်တယ်မရှိပါဘူးဒါကလည်းနေလို့ပေါ့တရားဓမ္မတို့မှန်ပါရှေ့တန်းမှာဥပ္ပေကုသကံကချိုးပေးတယ်နောက်တန်းကျတော့ကုသကံကကုန်သွားတဲ့အခါကင်နာဖြတ်တော့မှဆိုဖြတ်ကြတော့ဥပ္ပေတန်းကျတော့ဖတ်ဖို့လေဟုတ်လားအဲဒါလည်းဒီတုံတုံကြီးနဲ့တို့ချက်ပါလားဖြစ်ပြီးသိမရှိကြဘူးပြပါကြပါစပယ်ကံဖြတ်ချိုက်မရှိဘူးပါဘာဖြင့်ဘုန်းကြီးတွေကဓမ္မတွေအေးမနေနဲ့နောက်ကလူတိုင်းမှရှိတယ်လို့မှဘယ်သူမှရှိတော့ဩဒါဖြင့်ဘုန်းကြီးလည်းရှိရဲ့ဒီကဒကာကြီးတွေမှရောရှိပါလားဒကာဒကမတွေမှရောရှိပါလားရှိရတယ်ဖြစ်ပေဒကလာနေတော့ဩဒါကြောင့်ငယ်ငယ်လေးတွေလည်းဖြတ်ချလိုက်လို့တော့တန်တော့ကြည့်တော့မြေပုံငင်ကလေးတွေဟုတ်လားအင်းဒီကျေအလားစားတဲ့ပြေရလေးကြမှာဖြတ်ချလိုက်တယ်နဲ့မြေပုံလက်ကလေးတွေအလားစားမြေပုံငင်တွေမရှိဘူးလားဟုတ်ပါဘူးအင်းဒီကျေတော့လေလူသားမြောက်လို့ရောင်းရင်းဝယ်ရင်းနဲ့ပဲလူတောင်းသားတောင်ရှင်မပြုတ်ရရရှာဘူးဆိုတယ်လေကောရှိပါဘူးအဲ့ဒါလေဘာဖြတ်ချလိုက်မဖြစ်ဘူးဟုတ်ပါဘူးအော်ဒါဖြင့်လူတိုင်းလိုက်နေလို့မြေပုံမျိုးမျိုးဖြစ်တာပေါ့ဟုတ်ပါဘူးဒါကဓမ္မတွေဘယ်နဲ့ဆိုကြပါလူတိုင်းလိုက်နေတဲ့အတွက်မြေပုံမဲ့နေကြအော်မြေပုံမျိုးမျိုးဖြစ်တာဒီကလူတိုင်းနောက်မှာဒီကံကလိုက်ပြီးဒီကံလာနေတယ်ဆိုတာသဘောကျတာဘာကြီးတဲချောက်ချက်ကောင်းမှာတော့ကောင်းမှာကာမလည်းလူသီးဆာယဝအနုပါယိနိဓမ္မပဒလိုပြန်အရေးကဘောလိုက်နေတာဘယ်နဲ့နောက်ကရှောင်းကုန်နေနေခင်ဗျားတို့ကအဲ့နေမှာသူကလိုက်ရတယ်ဟုတ်ပါဘူးသွားနေပဲမဲ့ဘုရားဘုရားနေပဲမဲ့တချို့ဘုရားဘုရားညာမပြန်လာတော့ဘူးလေမရှိဘူးလားရှိပါဘူးကြည်ကြီးရောမှဒီနေ့တရင်တော်တွေမပါကြဘူးလားဟုတ်ပါဘူးမပြန်လာတယ်ကောမတွေ့ပါဘူးအင်းဘုရားဘုရားတဲ့ဥစ္စာပဲဘယ်နဲ့ကြောင်သူဒီမပြန်လာရပါလိမ့်မလို့ဆိုတော့ဥပိ္ပစေကကံဖြတ်ချာသဘုံကြောင့်မဟုတ်ဘူးသဘုံကဘာလို့လို့ဟုတ်လားဒီကဓမ္မတော့သူကံကဒီညမှာမဖြတ်သေးဘူးဆိုရင် तू ကြောက်တုံးကြောက်ပဲဖြစ်ရအောင်ဟုတ်ဘူးလားအဲ့ဒါတွေထောက်ကြည့်တော့ဓမ္မတို့ဘာလိုက်နေတယ်ဆိုတော့သိကြဒါဖြင့်ခင်ဗျားတို့ယနေ့ဒီလာနိုင်တာအမြတ်သားနေ့ဖြင့်လာနိုင်လိမ့်မယ်မလာနိုင်လိမ့်မယ်ဘာလို့မှမသိဟုတ်ဘူးလားဘယ်ရင်လဲဒီနေ့ဟောနိုင်တာအမြတ်သားနေ့ဖြင့်ဟောနိုင်လိမ့်မယ်မဟောနိုင်လိမ့်မယ်ဒီကံသုံးချက်ရလို့မရဘူးမရပါဘူးရပါမလားအဘယ်ကြောင့်မလဲဆိုရပါတော့တလောက်တောင်ရေးစီပြောနေရပါတော့လို့ပြောတဲ့အခါကံလိုက်နေလို့ဗေကံလိုက်ဥပ္ပစေရေကံလိုက်အဲဓရမတို့ဘယ်သူစိတ်ချရအဲ့ဒါကြောင့်ဘယ်သူမှစိတ်မချရတော့ဘူးဥပ္ပကြီးတို့ရဲ့စဉ်းစားဖို့ကောင်းဒီကံนี่ဖြတ်တဲ့ကံတော့လုတ်ထိတ်ဟင်ကျော်ဓရမတို့ဘယ်လိုဆုမဲ့ချလုတ်ထိတ်တာတော့ဒီကံနဲ့လူတိုင်းတော့လိုက်အော်ကျွတ်အသေးပေးမှကံမှန်ပါလားအကောင်းပေးမှကံကလည်းလိုက်တာပဲအသေးပေးမှကံကရောလိုက်ပေမဲ့အကောင်းပေးမှကံအရှိရောက်နေတဲ့အခါကျကျွတ်မသေးသေးဘူးအဲအဆိုးပေးမှကံကရှိရောက်တဲ့အခါသေရုံပဲရှိနေဘူးခိုးကောင်လိုက်နေတာတဲ့ရင်းမိကြလားခိုးကောင်လိုက်ကုသိုလ်ကံခွေးနဲ့အကုသိုလ်ကံခွေးရလူကကျွတ်လူတယောက်ကတော့ရှေ့ပြေးတာပြီးတော့ကုသိုလ်ကံခွေးရမှီလို့ရှိရင်လည်းသူကျမ်းမှာချမ်းသာအောင်စီးပွားဆွေရတနာတက်အောင်ဖောက်ပံ့ပေးတာ
အဘူးကောကမိလာတော့ဒီနေရာနဲ့ကိုက်လိုက်တာမှန်ပါဘူးရင်းမြစ်ရင်းမြစ်အဲ့ဒါနှစ်ကောင်ကတော့လိုက်ရတယ်သဘောကျပါတယ်ဓမ္မနှစ်ကောင်ကလိုက်ဒါဖြင့်ခင်ဗျားတို့ဒီရှေ့ကပြင်းနေတဲ့ဥစ္စာကုလကံကပြင်းနေသလိုရှိရင်ဒီရင်ရောက်လာတာပဲမှန်ပါဘူးဒီဘုန်းကြီးနေတဲ့နေရာရောက်လာတာပဲ။အာကုသိုလ်ကံကထောက်ပံ့နေလို့ရောက်လာတာနော်။မှန်ပါဗျာ။အာမထောက်ပံ့ဘူးသူလည်းရှေ့ရောက်လာပြီအကုသိုလ်လည်းရှေ့ရောက်လာပြီဆိုရင်လည်းခင်ဗျားတို့လမ်းနေပဲဘာဏညာနာနဲ့ပဲဆွေးချက်တော့ဆွေးမှာပဲကံကတော့ဥပိ္ပေကပဲ။မှန်ပါဗျာ။ဒီဘက်ကြီး။အနာရောဆွေးကျင်တာဆွေးမှာပေါ့ဗျာ။မှန်ပါဗျာ။ဒါကဖြတ်ချလိုက်တယ်တော့ဘယ်လိုလဲ။ဥပိ္ပေကပဲ။ရိပ်မိကြ။အင်းဒီခေါ်ကံဟာရောဓမ္မတော့အပြည့်လိုက်နေတာပဲ။မှန်ပါဗျာ။ရှင်းကြပါလားဒါဖြင့်ဘုန်းကြီးတို့ကဓမ္မတွေဒီကံကိုတားနိုင်တဲ့ကမင်းတို့ကိုမဆက်ဆံတော့ဘူးဆိုတာမျိုးလုပ်တဲ့ဟုတ်ပါဘူးလုပ်တယ်မလားလုပ်ပါဘူးဒီကုသိုလ်ကံလည်းအကောင်းကံမှမဟုတ်ပဲကိုယ်ကဒီတခါရင်ဒီရှိဘောဆေယရနာတက်အောင်မမနာရှိအောင်စိတ်နဲ့ရွှေရင်ငွေနဲ့နေရကာမျိုးမျိုးလည်းပြောင်းစီးရဆိုလို့ရှိရင်ဘုံမြောင်လုပ်တဲ့ကံကလည်းမြင့်မြန်လို့ရှိရင်လည်းအမြင့်ကကြအောင်ပါပဲဟုတ်ပါဘူးမကြဘူးလားမှန်ပါဘူးတကယ်ကုသိုလ်ကံကမီတဲ့ခါကျတော့ဒီကုသိုလ်ကံမျိုးဆိုတော့နိဗ္ဗာန်နဲ့ပို့တာမဟုတ်ပဲကိုမှန်ပါဘူးထောက်ပံ့နေတာဟုတ်သူကအဲဒီပညာရှိတဲ့ပုဂ္ဂိုလ်မှလူမိုက်ကံကောင်းဖြစ်နေသာမနာဘူးလားမှန်ပါဘူးအကုသိုလ်ကံမီလာတော့လည်းဘာဖြစ်တယ်တပ်ပလိုက်ဟုတ်ကုသိုလ်ကံမီကံမြောက်ပလိုက်ဒါဖြင့်ဓရမတို့မြောက်တဲ့ကံရဲ့တပ်မဲ့ကံရဲ့ဘယ်ကံကြီးကောင်းကြုံလို့မေးမြောက်တဲ့ကံကအချိန်ဆိုင်သဘောကျတတ်မဲ့ကံကအဆိုင်ပါဒါဖြင့်မြောက်တဲ့ကံကလည်းအမြင့်ကကြပါစေတော့ပဲရှင်းမလားရှင်းပါဘူးအဲတတ်မဲ့ကံကလည်းဒီနေရာတွင်ဘယ်မင်းလဲစီတော့ဒီလိုမလုပ်ဘူးလားလုပ်ပါပါဒါဖြင့်ဒကာဓမ္မရဏကကံမန်ကံလိုက်လိုက်နေရေကတဏ္ဍမကုသိုလ်ကံဟာလဲဒကာဓမ္မတို့အမြင့်ကမြောက်ချမှာမဟုတ်ဘူးနဲ့နာမအကုသိုလ်ကံကလည်းတွေးတဲ့နေရာမှာဒီပွဲနှွေးအောင်လို့မဆွနိုင်ဘူးဆွနိုင်ပါဘူးဒါဖြင့်အမနာမဆိုးရဘူးကဆိုးရပါပါဒါကြောင့်ဘုရားကြီးကုသလံကုသလံဇာဒီကုသိုလ်ကံနဲ့ငါဆွမှာပြီကွာဒီအကုသိုလ်ကံဒါကြောင့်ငါဘုရားဖြစ်တယ်ဒါလေးဆွနိုင်လို့တဲ့ဒါလေးမဆွနိုင်လို့ရှိရင်ဖြင့်အဲဘုရားကကုသိုလ်ကံကကျိုးပေးနေတော့လေစေကျော်လေးတွေမန္တတ်တွေကျိုးပေးပေးနေပါဘုရားကဖြစ်ဖြစ်ဖို့မလားဟုတ်ပါဘူးဘုရားဆိုတော့ကံပြနိုင်မှာဖြစ်တယ်ဟုတ်ပါဘူးရိပ်မိကြဗလားဒါဖြင့်ဓမ္မတို့ဉာဏ်နဲ့နားထောင်နော်ဉာဏ်နဲ့နားထောင်တရားကတရားတူတရားဆန်းအမှန်ကိုတော့ဖြင့်ဟောမှာပဲဟုတ်ပါဘူးဒါရင်ဒါဖြင့်ဓမ္မတို့ဒီဘုံဘဝလူချမ်းသာနဲ့ချမ်းသာပေးတဲ့ကံဟာလည်းကံကောင်းလို့မဆိုနဲ့။မြောက်ချမ်းမဲ့ကံ။ဥပဇိဘယ်နဲ့ဆို။မြောက်ချမ်းမဲ့ကံ။ဒီအကုသိုလ်ကံဟာလည်းဘယ်နဲ့ဆို။ဒီနေရာတော့မြတ်စွာဘုရားကတတ်မဲ့ကံဆိုတော့ဘယ်ကံဒီခမည်းတော်ကိုးစားရအားထားရလဲ။ဘယ်ကံပါလဲ။ဒါဖြင့်ဒီကံကိုဖြတ်ချင်လို့ရှိရင်မဲ့ကံလုံးလုံးပဲ။ဒီကံမလိုက်တော့ရှင်းမလားရှင်းပါပြီဒီကံတစ်ခုဖြည့်ပြန်ပါလို့ကမဲ့ဒါကမဲ့ဒီခင်ဗျားတို့ကဣရိတာကိုသာဖြတ်သလားလို့မေးလိုက်တဲ့အခါကျလို့ရှင်းဖြင့်ခင်ဗျားတို့မကောင်းတဲ့ကုသကံတွေကိုဖြတ်ပါပါဖြတ်သေးတယ်ဒေချာမှတ်ပါတဲ့ဒါသဘောကိုပြောနေဟုတ်ရှင်းမလားရှင်းပါပြီဘာကိုပြောနေတာအဲ့တော့ခင်ဗျားတို့ကလည်းကုသကံဆိုလို့ရှင်းဘယ်တော့များကျူးပေးမလို့ဖြာတပည့်တွေသိင်းနဲ့ရွှေနဲ့ငွေနဲ့ကားနဲ့ပန်းနဲ့သမီးနဲ့ပျော်ပျော်ကြီးနေအောင်ဘယ်တော့မှချိုးပေးပါမလဲတဲချိုးပေးနေတာဟုတ်ခင်ဗျာအရင်ငါကြကျင်လို့ပဲဘုံမြင့်ပြီးဒီကရဘုံမြင့်နာဆွဲပြီးဒီကရဘယ်လေးပါသွားကျင်လို့ပြောနေတာမှန်ပါဟုတ်လားဒါလေးကမြောက်လိုက်တယ်ဆိုရင်ခင်ဗျားတို့ဒီကရဆိုလို့ရှိရင်ဖြင့်မြောက်တဲ့နာကြီးနဲ့ပဲအကျနာမလားမနာလားမှန်ပါဘူးသဘောကျသောကံ။ဒါမေးတာဖြင့်ဓမ္မတို့ကုသကံလဲဒီဘုံဘဝကျိုးပေးတဲ့ကံမျိုးဟာကြောက်เสียရတယ်။အကုသကံကလဲနှခုကိုယ်ကကြောက်เสียရတယ်။ဆိုတော့ခင်ဗျားတို့ကဘုန်းကြီးလိုနှခွနားမလဲတော့ကုသကံဆိုကြိုက်เสียရ။ဘာအောင်လို့ဒီကံ။အကုသကံတော့ကြောက်เสียရ
ဘုရားလည်းကုသလံကုသလံဇာဟံကွာနှစ်ခုဆုံးစွန့်တယ်ကွာဘုရားကတော့ဘာလဲလဲအခုလည်းမြောက်ချမဲ့ကံနဲ့ငါစွန့်တယ်ဟုတ်ဟဲ့ချက်ချင်းသားမဲ့ကံနဲ့ဘာဖြစ်လို့ကိုရမေကြီးကလည်းဒီနှစ်ခုခြေကံပါလိမ့်မလို့ဆိုတော့သူလည်းမကောင်းဘူးကွာနေနေလားသူကောဒါကြောင့်ခင်ဗျားတို့ပြုတဲ့ကုသကံဘာပဲလှုပ်လှုပ်ခင်ဗျားတို့ဒီကံမဖြစ်စီနဲ့မြောက်ချမဲ့ကံမဖြစ်စီနဲ့ဝိจิตတဲ့စီပေးတော်မူပါလေလှုပ်ပါအပြေလွတ်တဲ့စီရအောင်ပို့ပါလို့လက်ကြပါတဘောကြပါလားကြပါတော့ကုသကံလှုပ်တိုင်းလှုပ်တိုင်းဒုက္ခဝမှာကျွတ်ပါလေကိုယ်ဒုက္ခလည်းကိုရှိပါအပြေဒုက္ခကြီးကအခုလွယ်ထားရတာဒါကြောင့်မှလည်းအခုဘာနဲ့နေရလဲဒီလိုပါလားအင်းဘယ်တော့ဘုမသာဖြစ်မလဲဆိုတဲ့ကြီးကိုကိုကျွေးမွေးပြီးဒီကလာခင်ဗျားတို့စွတ်စွတ်ဒီကလို့ဆိုရင်ဖြင့်မသာကြီးဖြစ်အောင်စောင့်နေတာနဲ့တည်းတူတယ်မသူလည်းတူသလားသေချာစဉ်းစားတော့လေသေချာစဉ်းစားတော့ဒီဓမ္မတွေဘာများလုပ်နေကြတယ်ဩဒီလေအသေးစောင့်နေတာဖေဒါပဲဖြစ်ရဒီမှာပါသေးရရှိသေးတယ်ဘာမှမရှိပါဘူးဆိုတာသဘောကျကောင်းနေတာဖြင့်ဒသုမန္တသာဝတ္ထုကိုမဆက်သေးပါဘူးပဲကြည့်ရကံတွေကိုခင်ဗျားတို့ကြိုက်တဲ့ကံတွေကမကြိုက်ကောင်းတဲ့ကံမှန်သိပါသေးတယ်ကုသိုလ်ကံအကုသိုလ်ကံကလူတိုင်းမကြိုက်ပါဘူးဆိုတော့ကုသိုလ်ကံကိုတော့လူတိုင်းတချို့ကြိုက်ရှင်ကြိုက်ဆိုတော့ဘုန်းကြီးပြောလို့တဲ့အိဗေကယုံနိုင်ရမယ်ကုသိုလ်ကံကိုမကြိုက်နဲ့ရှင်းမလားရှင်းပါတယ်ပါရမီဓမ္မရုံနဲ့ရတဲ့ကုသိုလ်ကံကြိုက်လို့ရှင်နေရုံနဲ့ရသေးဦးမှာပဲဆင်ရတယ်။ဒါနဲ့သေလက်ကံကြိုက်တာပေါ့။ဘောဗလားဘာပဲပဲကုသိုလ်ကံဒီကားလို့ဆိုလို့ရှင်ဖြင့်အကောင်းဆုံးရှင်းရလားရုံနဲ့ရမယ်ကုသိုလ်ကံဖြင့်အကောင်းဆုံးရုံနဲ့ရလို့ရှင်ခင်ဗျားတို့ရုံနဲ့ဒီကားလို့ရှင်ဖြင့်ဩနာသေးပါပါရပါပါပါဒါနဲ့ယုံနိုင်ရမယ့်ကုသိုလ်ကံဒီဘုရားရှင်ကိုရမေကြီးစွန့်ရှင်းမလားဒါဖြင့်ယုံနိုင်ရမယ့်ကုသိုလ်ကံကိုခင်ဗျားတို့ကတော့မသိသေးတော့အထက်တန်းကြကြတရားကိုမနာဘူးသေးတော့ရှင်သူတယ်မလဲပြန်လဲကနတ်ပြည်နိုင်ရှင်တတ်ပါပြီဆိုတော့ယုံနိုင်ရတဲ့ကုသိုလ်ကံခင်ဗျားတို့ကြိုက်မှန်ပါဘူးဒါဖြင့်နတ်ပြည်ရောက်ပြီဒီကံကမဖြတ်ဘူးလည်းဖြတ်မှာဖြတ်လို့900ဝီစီရောက်သွားပြီမရသေးဘူးလားရပါပါပြေကြပါလားပြေကြပါပါအဲ့ဒါတရားဓမ္မတွေတမင်ညတရားလားတဲ့အမှန်ထက်တန်းကြအောင်ပြောနေတဲ့တရားလားအမှန်တရားလားဆိုတော့ခင်ဗျားတို့ဝေဖန်ကြည့်အမှန်တရားအမှန်တရားမှန်ပါဝေဖန်နိုင်မလားဝေဖန်နိုင်ပြီတဲ့ဒါဖြင့်မိဘရေးဝဲကြိုက်တဲ့ကုသိုလ်ကဖြုတ်ဖြစ်ရုံနိုင်ရလိမ့်မယ်ရုံနိုင်ရရင်ဘာဖြစ်မှသင်တော့ခင်ဗျားတို့ဟမ်လုံးမှာတော့ဩနာသင်မောကွက်လာမယ်အဲ့တော့ယုံနာမရတဲ့ယုံနာဖြင့်မဖြစ်ရပါလို့ယုံနာဒုက္ခသစ္စာမှာငြင်းရပါလို့ဆိုပြီးဆွမ်းလောင်လောင်ကွန်းလောင်လောင်ဒီလိုလုပ်ပြန်ကြပါနမောနောက်ထပ်သေးခြင်းလို့လုပ်တယ်တဲ့တူမတူဘူးလားတူပါပဲနောက်ထပ်သေးခြင်းလို့လုပ်တဲ့ကုသိုလ်ကံမျိုးကိုတော့ခင်ဗျားတို့ဒီကားလို့ဆိုရင်အခုအသေးရှိရတဲ့နောက်သေးရှာတော့ကုသိုလ်ကံရဲ့ရှာမေးခြင်းနဲ့ပဲပြန်ရောက်ပါမနာပါဘူးလားမဆိုးပါဘူးလားဆိုးပါဘူးတဲ့သဘောပါကြလားဟုတ်ပါဘူးဒါဖြင့်ဒီမှာတရားနာတဲ့ပုဂ္ဂိုလ်တွေခင်ဗျားတို့ရှိကဥစ္စာတွေအမှတ်လွဲတွေဖြင့်ဖြောက်ဖြောင်ဖြောက်ပါမပြောဘူးမပြောပါဘူးဖြောက်ဖြောင်ဖြောက်ပါခင်ဗျားတို့ကလည်းနတ်ဖြစ်ခြင်းမြမဖြစ်ခြင်းဒီဘဝတော့ခင်ဗျားကြီးလည်းဒီမြတ်ဆင်းနေတော့နတ်တွေရောက်လို့ရှင်ချမ်းသာမှာပဲမချမ်းသာဘူးနတ်တွေသေးရလိမ့်မယ်လို့ပြောလိုက်တယ်ရင်ကြီးလားဘာပဲလို့ပြောပါလဲဟုတ်ကဲ့ညာရမယ်လူတွေပြောရင်နတ်တွေပြောတာနဲ့လူတွေကလည်းအတုပါပဲနတ်တွေကြတော့အတုပါဘုရားတုပါကြိုက်တယ်အဲဒီလိုဆိုရင်ဒေါ်လာပြီခင်ဗျာဘုရားတုပါမှမကြိုက်ဘူးဆိုရင်ဒေါ်လာနမောမြတ်အတုပါမှမသာကြီးကကြိုက်နေပေရင်ပေရင်တပက္ကံပြီးပြည့်တဲ့မသာကြီးမျိုးဖြစ်ရကျုပ်ပြင်သေးပြောပါလိမ့်တော့သွားလုံးနေနေဦးရင်းမိလားမသာကြီးကပြန်ကြိုက်နေတယ်လေးပဲမရောက်ဘူးလားကဲဒီကဲမသာကြီးကလည်းကြိုက်တဲ့ပုဂ္ဂိုလ်ပါသေးလားနောက်သုတ်တန်များလိုက်လို့ရှင်ခင်ရတဲ့ဒီလိုမချိန်မွန်းနဲ့နော်ပြေးခြင်းပြေးရဒီလိုပြိဋ္ဌာန်နဲ့ဟုတ်လားဒီလိုကံလာနဲ့အင်းဒီလိုတင့်တော်တင့်တယ်လက်ပွေကြရင်းနဲ့ဆိုဟိုနေရာမပွင့်မယ်လို့နဲ့ဒီနေရာပွင့်မယ်လို့နဲ့ဆိုလို့ရှင်
Mpijin zedi nubi ya jak gelu. Sen miyare wa madaji ya janjai ni zere bogu yere solution fiyan. Adogu mait. Masura yula. Gaya maishin ya deyla. Now, baby, no? The two punyidu ga, jani. ဒီရင်တွေတော့ဒီလိုပဲတော်ပြီဘာအောင်လို့ကျောဘူးလားကျမပြရလေဇေတာကငါတို့ကလည်းဗာမရှိပဲကြီးဟမ်တေရာနဲ့အသာရည်ရှင်ကလည်းတေရာဆိုတာဒီကားလည်းရှင်တရားဓမ္မတော့မရဏံပြီဒုက္ခသစ္စာကိုဒုက္ခသစ္စာအသာထုတ်ရကုန်များဟုတ်ရရလားမရပါဘူးဒုက္ခသစ္စာအသာထုတ်တော့ဘယ်လိုထုတ်ကြအောင်ဒုက္ခသစ္စာအသာထုတ်ကဘယ်လိုရကုန်များဟုတ်ရရလားမရပါဘူး ဘာကြောင့်လဲဘုရားသစ္စာသာထုတ်လို့ရကြရလားရပါဘူးဒါကမသာကြီးကြိုက်တဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာတွေကအသာထုတ်ရင်းပြီဗလားဒါဆိုရင်ကျမ်းစာမဟုတ်ဘူးနော်ခင်ဗျားတို့ဆိုဆိုသွားတာပြောတာပါအဲပေါ်လာပေါ်ပါဗျာဒါဖြင့်ခဏငါမသာကြီးကြတယ်မတွေ့လိုက်ကြတာဝင်နေတာပြေကမသာကြီးကြမသာနာကုဘယ်ရောက်ဝီစီတယ်ဗျာငရဲတောင်မှသေချာဝီစီတယ် ဘာအမနမသာပဲရောက်တော့ဟုတ်ကြပါလားနမသာဝီစီရောက်နေတယ်ဆိုတော့အဲလူပြေကဆင်းရတာဝီစီနဲ့နှီးသေးနတ်ပြေကဆင်းရတာဟာဝီစီနဲ့ဝေးတဲ့အတော်ရှင်ပြင်းနေကြမကြဘူးလားကြပါဗျာဇမဝီနဲ့ကြတယ်ဒီလိုပို့ပါဗျာမဆိုးဘူးလားပေါ်ကြပါလားပေါ်ပါဗျာဒါပဲကကြခြင်းနော်ဘယ်တော့မှမကြခြင်းဒီကံနေဖြတ် ကျုံနေတယ်။ဘာကြ။ရှင်း။ဒီကံတွေကပြစ်ချနေတာဟုတ်။မှန်ပါဗျာ။ဒီကံတွေဖြတ်ချလိုက်။ဒုက္ခဝမှာကျွတ်လွယ်တဲ့ကံတွေလောက်ကြ။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဟောလူလူကောင်းလူလူ။အားကြိုက်တာလူကျင်တာလူ။အားဆောင်ကျင်တာဒီကဆောက်ပြီး။ဟုတ်လား။ဒုက္ခဝမှာကျွတ်ချင်တော့ကလည်းပြစ်ပြင်းဟာဖြင့်ဘာမှမငဲ့ပါနဲ့။ရှင်းမလား။ရှင်းပါဗျာ။ငမင်းမသာကြီးရကြီးလဲတော့မှာပဲ။ရှ
ਸੁਰੇ ਦਲੁਕ ਮਾ ਬਨੇ ਮਾ ਚਾ ਜਾ ਬਾ ਜਾ ਨਾ ਤਾਂ ਕੋਈ ਨਹੀਂ ਕਹਾਂਗਾ ਲੈ ਕੋਈ ਆ ਕੈ ਹਾਂ ਹੋ ਗਿਆ ਆ ਵੀ ਸੇ ਨਹੀਂ ਨੇ ਵੰ ਕੈ ਲੈ ਹੋ ਗਿਆ ਥਮੇ ਜ਼ਾ ਨਹੀਂ ਨੋ ਕੈ ਕੈ ਗਿਆ ਥਮਿਆ ਰੋ ਬੇ ਜਿਆ ਨੇ ਆ ਯੂ ਮੇ ਮੈ ਚਿੰ ਨਾ ਥਮਿਆ ਰੋ ਗਾ ਸੁ ਟੌਂ ਖਾ ਬਾ ਰੇ ਬੇ ਜਿੰ ਦੇ ਰੰ ਕੋ ਇੰ ਦੇ ਆ ਬਾ ਲੀ ਮਲੌ ਨੇ ਤੂੰ ਟਾਈ ਤੇ ਨਹੀਂ ਆ ਤੇ ਆ ਜੇ ਨਹੀਂ ਬਰਾ ਤੁਮਿਆ ਯਾ ਮਿਆ ਸੇ ਤੇ ਜਿੰ ਤੇ ਟੌਂ ਮਤੇ ਬਿਆ ਜਿੰ ਨੇ ਚੌਕ ਫਿਨ ਸੁ ਕੋ ਟੌਂ ਦਾ ਟੌਂ ਮੇ ਮੇ ਆ ਕਾਈ ਚੇ ਨੇ ਨਿਆ ਕਾਈ ਜੇ ਨਹੀਂ ਬਰਾ ਤੂੰ ਕਮਾਨ ਨੂੰ ਟੌਂ ਨੇ ਟੌਂ ਮੀ ਤੇ ਤੇ ਨੇ ਤੇ ਹੈ ਮਤਾਉਂਗਾ ਤੂੰ ਟੌਂ ਦਾ ਵੀ ਹੈ ਕਿਹਾ ਤੇ ਚੋ ਬੇ ਜਾ ਟੌਂ ਹੈ ਹਿਮਾ ਰੇ ਕਾ ਚਾਉ ਜਾ ਰ ਮੋਲਾ ਬੇ ਜਿੰ ਦੇ ਲੇ ਸੇ ਕੋ ਇੰ ਕੋ ਯਾ ਕੋ ਸੁ ਕੋ ਮਿਉ ਦੇ ਮਾ ਤੇ ਆ ਬਾ ਲੇ ਬੇ ਜਿੰ ਨਾ ਵੇ ਚੌਕ ਫਿਨ ဆိုတော့ဒီခွေးတွေကနေရာရွေးသေးလားမရှိပါဘူးတိုက်ဆင်တဲ့နေရာကိုက်တိုက်တာပဲမှန်ပါပါရိပ်မိဘလားတောင်းပြီးတော့ဒီနဂါရမတွေဒီခွေးနှောင်လိုက်နေတဲ့ကိုကခမည်းတော်ကရှေ့ကချင်းဝင်ချင်းလို့ရောင်းလို့ဟုတ်လားဝဲလို့ပြောရရှိတယ်ပြောလို့သုံးရင်းသုံးရကြလဲခွေးကဒီနေရာပြောရင်ဆိုရင်ကိုက်တယ်ပြောရင်ဆိုရင်တုံးနေလဲတာမှန်ပါပါသဘောကျပါလားဒါဖြင့်ခမည်းတော်အဲခွေးကြိုက်ဖို့မွေးလာတဲ့နာပဲမဆုံးနိုင်ဘူးလားဆုံးနိုင်ပါဘူးဒါဖြင့်ခွေးလေရသွားပါလားဗျာရှင်းမလားရှင်းပါဘူးနိဗ္ဗာန်တောင်ကရောက်တော့ဒီခွေးလေးလိုက်နေပြီအဲ့ဒါမက်ကတားပြီမက်ကဖြတ်ချရှင်းပါဘူးဒါကြောင့်ကိုယ်ကံကိုယ်ကံကြာဆိုတော့မဲနဲ့သွန့်တာกว่าတယ်ဒီပြန်ရတယ်တော့သွန့်လို့ကုန်ရဘူးဒီပါကြီးရိပ်မိဗလားဒါခင်ဗျာခွေးရခံပေးခြင်းသေးလားဟုတ်ကြလားခွေးကြီးကခွေးလေးကဘယ်အကြိုက်ကခွေးကြီးကဆိုတာကုသိုလ်ခွေးလေးကဆိုတာအကုသိုလ်ဘယ်အကြိုက်ကဘယ်ဓမ္မလဲဘုံဘွားကိုတောင်းတာလေကုသိုလ်ဟူသည်ခွေးကြီးကမာဘယ်ကြလားဘုံဘွားမတောင်းတာဘယ်နဲ့ဆိုတော့ခွေးကိုကြိုက်သေးရလားအဲ့တော့ခင်ဗျားတို့ကလည်းခွေးကြိုက်တော့ကံမကောင်းလို့ဖြစ်နေမဟုတ်ဘူးဆူတောင်းပြေးတာရင်းမိဗလားခွေးကြိုက်တာကံမကောင်းတာလားဘာလားသူတော်ကြီးရဲ့ခါကျကျုပ်တို့လိုပြောနေမှာမတင်ဘူးလို့မဟုတ်ပါနဲ့။တောင်းတယ်ဆိုအဲ့ဒီစီပြေးတာပဲ
ရင်းမြေလားဒါပြန်ခွဲကြိုက်ကြပြီဒီကရမတဲ့ဒီနေ့ဒီဖြစ်မျိုးဖြစ်နိုင်မှာမဖြစ်ဘူးလို့ခင်ဗျားတို့အေးရတဲ့ဘုံဘုံလဲနေတဲ့အခါမှာမပြောလိုက်ပါနဲ့တဲ့အဲ့ဒီအေးရတဲ့ဘုံဘုံလဲအောင်ကြိုက်ပြီးဆုံးမဖြစ်တဲ့ဆူဆောင်ပြည့်တဲ့အချိန်ကဆုံးဖြတ်ချက်ချာဘယ်လိုဆုံးမချာမတောင်းဘူးပါဘူးလို့မလုပ်နဲ့မတောင်းဘူးပါဘူးလို့ဘယ်တော့မှမပြောနဲ့ကုသိုလ်လုပ်ကြတဲ့ကိုကလူဖြစ်ရပါလေနတ်ဖြစ်ရပါလေဆိုလို့ရှိရင်ကုသိုလ်ဖြစ်ရတယ်သူလူဖြစ်နတ်ဖြစ်ကိုလုပ်ပေးမှာပဲမလုပ်ပေဘူးလားလူဖြစ်နတ်ဖြစ်တယ်လုပ်မလားဆိုတော့လူတွေကသူလုပ်ရလိမ့်မယ်ဘယ်လူဖြစ်တင်တာဆိုတော့လူကြီးဖြစ်လို့တော့မရဘူးကလူကိုလူနာတဲ့ထဲတောင်းလူတွေတော့ထဲအောင်ခင်ဗျားတို့ကုသိုလ်လုပ်ကြတဲ့ကိုကမထရဘူးလားတဲ့ရဖြစ်ရုံနဲ့တော့သူမတတ်နိုင်ဘူးလေဟုတ်ဘူးလားဓမ္မတော်ဖြစ်အောင်လေတော့သူတတ်နိုင်ရလားတတ်နိုင်ပါဘူးဟုတ်ကူမင်းတောင်းတဲ့ရှိမှမဆုံးသေးဘူးနောက်တော့တောင်းရင်လို့ရှိရင်လည်းဘုန်းကြီးကမတောင်းတဲ့လို့မဆိုဘူးလူဖြစ်ရပါလို့ဤဆိုလို့ရှိရင်အဲ့ဒီမရနဲ့လူအိုဟုတ်လားလူနာလူသေးကြီးပါဖြစ်ရပါလိမ့်ဒီကြောင့်တောင်းသဘောကျလားဓမ္မအဆုံးမို့ဗျာဒီဖြစ်ကလေးတို့ရဲ့ကျင်းတဲ့တောင်းပန်းနဲ့ဟိုကငါလည်းဥမ္မယ်လို့လာမှာပဲမလာဘူးတလားမလာဘူးအဲ့ဒါခင်ဗျားတို့ကဘယ်နဲ့တောင်းကြလူဖြစ်ရပါလေအဖြစ်ကလေးနဲ့တောင်းတာဟုတ်လားဒီလိုမတောင်းနဲ့တဲ့ပြေးမပြေးလေအစုံပြေးအောင်တောင်းရှားဒီနည်းတိုးမနေနဲ့ရှားရှည်ရင်ကောင်းတယ်ဖြင်းပြီလားလူအိုဖြစ်ရပါလေပြီးတော့လူတွေဖြစ်ရပါလေဒီစီအောင်တောင်းလိုက်ပါလားဘာလို့ရှားတိုးနေလဲဒီဒီနည်းရှားရှည်လိုက်လို့ရှင်ဒုက္ခသစ္စာပေါ်လာလို့မတောင်းတော့ဘူးဘာလို့လဲဒီကြတဲ့ရှားတိုးနေတော်ကြဟမ်ဆက်ရှိရမယ်နေကြတယ်လေခင်ဗျားတို့ကမရှိတက်လိုက်ပြဖြစ်ချင်းမှာတရားဓမ္မတွေဘာရှင်းနိုင်ကြပါလားဒါပြန်လူပြရပါလိမ့်ရှင်ဩနာသေးလားပါလိမ့်ဩနာသေးနေပြီဆိုတော့ပါလိမ့်နတ်ပြရပါလိမ့်ရှင်ဩနာသေးပါဘုရားညမပြရပါလိမ့်ဩနာသေးနေပြီဆိုတော့ပါလိမ့်ရှင်နောက်တောင်းပြပါအောင်မလားကျက်ပါပါဘယ်နောက်တောင်းမဲ့တောင်းရင်စူတော်မြေသွားတောင်းတော့ဒါလေးတစ်ချက်ခေါင်းလို့ဒါပြေးလာတာပြေးချမ်းနေတာဘုရားဒါလေးမထည့်ရင်တော့မဖြစ်ဘူးနဲ့ရောင်းနေတယ်ခင်ဗျားတို့ဒါပေမဲ့မလိုက်ဘဲနဲ့မလာလိုက်မှလားလိုက်ပါဘူးအဲ့ဒါလိုက်မဲ့အတူတူဖြစ်ရင်လိုက်တော့ပဲယူပါတော့မယ်ဆိုပြီးအဲ့ဒီကြောင့်တောင်းဘုရားဆက်ရှိပြီးပါသမာဘုရားရှိရပါလားမရှိရပါဘူးတကယ်တမ်းကျတော့သစ္စာပါလာရင်ခင်ဗျားတို့ကြောက်ပါကြောက်ဟုတ်လားသူကတော့သစ္စာပါတော့ဖြစ်ရပါလို့ဤလို့တောင်းလိုက်တဲ့တွေ့ဆိုတော့ဖြစ်ရပါလို့ဤကမပါဘူးမပါဘူးဆင်းရဲဖြစ်ရင်ပါဗျဖြစ်ပါဘူးအဲဖြစ်ရပါလို့ဤကမတောင်းနဲ့ဟုတ်လားဖြစ်ပြီးဖြစ်ရပါလို့ဤဆိုရင်လည်းခင်ဗျားတို့မတောင်းဘူးသစ္စာပါတယ်ဟုတ်ဘူးလားခင်ဗျားတို့ဘယ်လိုမှမပင်တော့ပါလို့ညဖြစ်ရပါလို့ဤတလုံးနဲ့ပြေတော့လည်းအကုန်လိုက်တာလေဟမ်ဘယ်တော်တော့မှဘယ်လိုရပင်သားတော့ပြောကံအမေရပင်သလားဘယ်ဆရာပင်လားအဲ့ဒီဆရာကကတော်လွဲနေတယ်ရှင်းမလားခိုင်တော့ဆူတောင်းတာမလားဘယ်လိုတောင်းညာမလဲဘုမပြောရဘူးတော်ပြီတော်ပြီနောက်တော့ဘုမပြောရဒုက္ခဘုမပြောရပါလေဆိုတော့ဒုက္ခသစ္စာမြင်ပြီမြင်တော့ဒုက္ခဘုမပြောရပါလေဆိုတော့ဒီကုသိုလ်ဒီဘယ်ကိုကျွပြင်းလဲဒုက္ခကိုကျွရပြင်းဒုက္ခကိုတည်းကျွရလွတ်ရဆိုတဲ့နေ့ဘုရားစံဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါကြောင့်တောင်းတတ်ကြပါလားဒါဖြင့်လူပြရပါလိမထဲ့နဲ့နော်နတ်ပြရပါလိပေါ့လို့အိုနာပေးလိုက်မှဆိုလို့ရှင်မိကဇမပြရပါလိတော့မတောင်းနဲ့တောင်းရင်ပါလိုက်ရမယ်အဲတောင်းမတောင်းနဲ့အဲ့ဒီကြောင့်တောင်းကိုယ်တပိတော့အဖြစ်တော့မစွန့်နိုင်သေးဘူးဆိုလို့ရှိရင်အဖြစ်တင်ရမှာမဟုတ်တဲ့အဆုံးတောင်းမတောင်းတဲ့တောင်းတယ်ပါဗျာ။ဒါရင်ဒါရင်ခင်ဗျားလည်းအဲ့ဒီကြတော့နှုတ်ကထွေရဲသေးရဲ့လား။မရပါဘူး။မထွေရဲတာကညာကဥစီပေါ့။မှန်ပါ။ညာဥစီသွားတဲ့တောက်ကမထွေရဲတော့ဘူး။ရင်းမြေမလား။အဲ့ဒါဘယ်ဆရာကဟောဟောမယုံနဲ့။ဟောဒါကလမ်းဆုံးတရား။မှန်ပါဗျာ။ဥပကြီး။ဒီကြောကဟုတ်တော့ပြောကြတာပဲပြောတော့ပြောကြတာပဲတဲ့သူခမညာများကမပိုင်ချောင်းဥပါရင်ပိုင်နေရလားမပိုင်ပါဘူးမပိုင်တော့နင်တို့ဟာနိဗ္ဗာန်မင်းကြီးစကြနင်တို့ရှင်းနေမခက်ဘူးလားဆိုတော့ရှင်းပါတာကိုသူမသိလို့ပြောမဆိုရဘူးဆိုရတာဟုတ်ပါဘူးရှင်းမပါဘူးလားပါပါပါ
जारी भी दुखा दे सम जरा भी दुखा दे सम जारी भी दुखा दे सम मरना भी दुखा दे सम ने ने से हम जो आ रहे थे रो वा जाने डाउन ने खाई था रखा बा डाउन खाई था सही है डाउन खाई था सही है डाउन खाई ने ने से हम जो लो सो रो खेप गो मखे दे उला ने ने निबा में मिस जा सही सही है लो मा तो मा या रहा बा रहा हूं बा लोमा तो हमारे बियारे की लोमा हो बोला लोमा ऐरा नहीं बन सकता जो उन्हें ले जाए माम हो तो नहीं बन मियां मिस जाए निन्न सिंह ने मक्के फूला है सर तू सिंह को मामियां लो बियारे सिंह मला ताजे ने कहा हमारे नाय हम जाम जाए शिरे ला मैयां लो वो सर को कमियां लो पाइ मला बिस्तार दिलो मियां တော်ပါတော့ရောင်းပါပဲဒါကြောင့်သစ္စာမရည်လေးနိဗ္ဗာန်မရသေးဆိုတော့မြတ်ပေါ်ရသေးဘူးလားဟုတ်ပါရှင်းမလားတောင်းပြီးတော့ဖြင့်သာသိမ့်လိုက်ပါတော့တဲ့ခင်ဗျားတို့နောက်ကတဏှခုအမြဲလိုက်နေတဲ့အတွက်ဩပုဗ္ဗတဏ္ဏနဲ့နေလို့ဖြင့်မတော်တော့ပါလားသူကြိုက်ချင်တဲ့နေရာကြိုက်ကြမှာအမြင့်ကဟုတ်လားဒီဘဝင်မြောင်ကြိုက်မဲ့ခွေးရရှိဟုတ်ပါအပေကိမ့်မဲ့ခွေးရရှိတော့ဘုံမြောင်တိုက်မဲ့ခွေးကိုလည်းခင်ဗျားတို့ကခွေးကောင်းလို့ယူနေအမြင့်ကကြာမှာဟုတ်လားဒီအဘုဒ္ဓခွေးကိုလည်းခင်ဗျားတို့ဒီကားလို့ရှင်ပြခွေးကောင်းလို့မယူနဲ့ဟုတ်ပဲသူလည်းခွေးယူပဲဒါဖြင့်သူကခွေးယူဒီကခွေးကောင်းဒါရမတို့ခွေးကောင်းကြိုက်တယ်နဲ့ခွေးယူကြိုက်တယ်ဘယ်အကျိုက်ဒါဖြင့်ကုသိုလ်ကဖြင့်ခွေးကောင်းကြိုက်ရင်းပြီကလားအဘိဓုကရောအဲဒါနဲ့ခင်ဗျားတို့ဘယ်ဖြစ်ကြတယ်အများကျေနပ်ကြအဲကာမဝိရကုသိုလ်ကိုက်လို့ရှိရင်လည်းခွေးကြိုက်ပါနော်ခွေးကောင်းကြိုက်တယ်အဘိဓုကကြိုက်ရင်ခွေးယူကြိုက်တော့ခွေးယူကြိုက်တော့လည်းမကောင်းဘူးခွေးကောင်းကြိုက်တော့ကောင်းပါဘူးအဲတော့မကောင်းတာသိလို့ရှိရင်ဖြင့်ဘယ်ခွေးကြိုက်တာမှမကြိုက်လို့ရှိရင်ဖြင့်ဒီဘုရားကြောက်အောင်လုပ်ပါဒီခွေးနဲ့ကောင်ပေအောင်လုပ်ပါမင်းညာနဲ့မှာဒီခွေးနဲ့ကောင်းပါစေ။မင်းညာမရသေးလိုက်နေတာ။ဟုတ်လား။ယနေ့ရွှေသတင်းငွေစည်းဟုတ်လား။အဲငါပြန်ကြလို့ရှင်ပြေတော်ဘုံပို့ချိုက်တာပဲခွေးနဲ့နတ်သမီးငယ်ယနေ့နတ်သမီးငယ်။အခုဒေဝရနေရကောင်။ကောင်းသေးရလား။ဟုတ်ပါဘူး။အဲဒါကြောင့်ခွေးတရားကိုနာရတဲ့တရားဓမ္မတွေကဘဝင်းကိုမမြင့်ကြနဲ့လို့ဆုံးပြည့်ချက်ချပေးလိုက်။ဟုတ်ပါဘူး။ကြရမှာလားဘာကြောင့်လဲနောက်ကလိုက်နေတာခင်ဗျားတို့ပြပေးပေါ့ဘုံမြင့်เสียပါသေးမပါပါဘူးဘယ်လိုကြီးလဲဆိုရင်နောက်လိုက်လွတ်နေတော့မလို့ပါဘူးဘယ်သူမှမလိုက်တော့ခွေးကြောင့်နေရတဲ့လူကြီးပဲဘယ်သူမှအန္တရာယ်ခင်ပေးခင်မရှိဘူးဟုတ်ပါဘူးရှင်းမလားဘယ်သူတော့အန္တရာယ်ခင်ပေးခင်ဒီထဲမှာအဲမဲ့ရပြီးတဲ့ပုဂ္ဂိုလ်ဒုက္ခချုပ်ခြင်းနဲ့ရုပ်သိမ်းနဲ့နိဗ္ဗာန်မြင်ပြီးတဲ့ပုဂ္ဂိုလ်ဖြင့်အင်းလွတ်ပါမဆုံးနိုင်ဘူးလားမမမရသေးရင်လိုက်တုံးမယ်လိုက်တုံးမယ်ရှင်းမလားကောင်းပြီဒါရလိုက်တော့ကဲသူ့ပြည်မှာနတ်မနတ်သားရဲ့သာသူမနတ်သားဒီ900သောနတ်သမီးတွေကဒီဃာရမတွေဖဲရောက်သွားတယ်ကိုကြီးရပါနော်သူနဲ့အခုကျန်းနေတာက900ကျန်ရသေးတယ်ကိုဗျာဒီနတ်သားနဲ့ကျန်ရတာက900ကျန်ရတယ်သူပဲနာရကဝီစီသွားပြီ။ဘက်ကံဖြတ်ချက်။ဥပ္ပစေရကံဖြတ်ချက်။ဒါနဲ့ဒီနေသားကကြိတ်တော့သစ်ပင်ပေါ်လည်းမရှိ။သချင်းဆိုတာလည်းမကြ။အဲဒါပြအောက်လည်းကြီးမှာပဲဆိုရင်နတ်မြစီနဲ့ကြိတ်တယ်။ဒေဝရင်ခံနေကြ။အမရိတ္တဃာရမတို့မနစ်ပိုင်းကမှသွား။ရက်ပိုင်းဟုတ်ကဲ့။ဟုတ်ပါဘူး။ဒါဖြင့်ဒီမသားတွေဒီကားတွေဆိုလို့ရှိရင်ဖြင့်ဒီဃာရမတွေဘယ်မှာများဒီမသားဖြစ်တော့ပါလိမ့်မယ်ဆိုကံကဖြတ်ဆိုင်တယ်အဲ့ဒီကံကပါချောက်ပြကောင်းတာပေါ့ဥပ္ပကြီးကအထဲကိုဖြောက်တယ်ကံအလောင်းကိုမကြံရဘူးနားရသလိုနှမသစ်ပင်နဲ့အလောင်းနဲ့ကိုမပြဘူးမပြဘူးအလောင်းကိုဖြောက်တယ်ကဲဘလို့ဆက်တဲ့ကံလဲဆိုတော့စဉ်းစားကြည့်ခုလည်းထိတ်မီးတွေနဲ့ရှို့တာတချို့ရိုးမလောင်ဘူးဗျဟမ်ဟုတ်ဒီအဘုဒ္ဓကံဒီလိုမိကလောင်ချိုက်တဲ့ဥပ္ပါဒိနတ်သမီး900မှာပြာကျန်ရဲ့ကဲ့ကျန်ပါဘူးကျန်မကျန်ရဘူးတခါတော့ဘလောက်ကိုက်ချက်ကျန်တယ်ဆိုတော့ပေါ်ကလာပေါ်ပါအခုပဲရောက်သွားအဝိဇ္ဇေရောက်သွားဒီမှာလည်းတော့တလောင်းမှမရှိဘူးဘုံသွားကြည့်တော့သူတို့ရှိတယ်
ေါ်ကအင်္ဂါနဲ့ပေါ့ဗျာအနတ္တကဒီဘက်မြင်တော့ဒါကအတိတ်ပေါ့ဗျာဒါနဲ့ဥပ္ပဒိသူ့ကိုယ်သူပြန်ကြည့်သူ့ကိုယ်နဲ့အခုကျင်ဘက်တွေပေါ့ဗျာနောက်ကကျင်ဘက်900ရယ်ကျန်သေးတယ်ဟုတ်လားပန်းချန်နေတယ်သူ့ကိုယ်ကြည့်လိုက်တယ်နောက်ခေါင်းရက်ဒီဘွားမှာသူ့ကိုယ်ကြည့်လိုက်နာမည်လုံးနဲ့ပဲကြည့်လိုက်ဒီဘက်ကသူ့ကျင်ဘက်တွေကြည့်လိုက်ကြမ်းတော့ဒီဘက်ကရမယ်ရင်းကြတာဒါဆိုရပန်းခေါင်းရက်ပဲပွားအဲဒီနာသစိတ်ကဘယ်နဲ့ဘယ်နဲ့ဖြစ်မလဲသန်းတော့တော့အတိတ်အတွက်လဲလွန်ပြီးတာအတွက်ကောသောတာဖြစ်ဒီသွားမဲ့ကိစ္စအတွက်ကောသောတာသောတာတော့ဟုတ်တယ်ရှောက်ချတယ်သောတာဖြစ်မဆိုးနိုင်ဘူးခုနကဒကာရမတို့နတ်ပြည်ချမ်းသာတယ်ကြာအခုဒီနာသဘာဖြစ်ဝန်တဲ့မိတောင်းနေပြီဘယ်လိုနှချမ်းသာလို့ပြောလို့ပါကဲနှချမ်းသာလားတရားဓမ္မတို့ဘယ်နဲ့ဖြစ်နေတော့မိတောင်းတောင်းမိတောင်းနေပြီဒီမှာသူတို့နဲ့ခွဲရတယ်လေမိတောက်တာကတမျိုးကိုသွားရမှာလေဒီလန့်သွားရမှာမို့မိတောက်တာအမရင်းနှချမ်းသာတဲ့တရားဓမ္မတို့ဘယ်လိုများဟောတာပါလဲခင်ဗျားတို့ဈေးမိဗလားအဲပစီဆရာကြီးတာပဲတက်တက်ဟမ်ပစီဆရာကြီးတာပဲမဆုံးနိုင်ဘူးလားဇာရေးဆရာရဲ့ပကြီးရဲ့ဒါပဲခင်ဗျားတို့ဟုတ်လားဇာဝရေးတဲ့ဆရာရဲ့နတ်ဖွဲ့နဲ့ရေးလာမှာကူဗျာခုပါတဲ့တော့ခင်ဗျားတို့ငယ်တုန်းကတော့ခိုက်ကြိတ်ကြိတ်ပေါ်တယ်ဗျာဟမ်အခုတော့ဘာနဲ့နေတော့ကအခုဒီနာချမ်းသာသေးရဲ့လားဆိုတော့ဝန်းထဲမှာတောကမိတော့ဒီကရမတို့ဇာရေးကြည့်လိုက်ပြန်တယ်ဇာရေးမပြောရသေးဘူးမပြောရသေးမင်းနဲ့လည်းခေါင်းရရှိဟိုသွားရမယ်မပြောရသေးဘူးပြောရလို့ရှင်ဒီ900တန်းကကုန်ပြီတော့မတောက်ဘူးတောက်ပါတော့ဒီပဲကြီးနတ်ချမ်းသာလားပြောကြမယ်ချမ်းသာပါနတ်ပြင်းနတ်ပြင်းစင်းပါလေပေးချာစင်းလာပါအောင်ငကူကကိုကရုပ်ကလကအမနာနုဒီပဲကြီးဟောဒီတောကမိသားလောင်လို့ရှင်ပြောင်းခန္ဓာဘကူကြိုင်းစီရမယ်ယုတ်ကနှုတ်ဘူးဗျာသဘောကျပါလားခင်ဗျားတို့မှာခင်ဗျားတို့ယုတ်ကြမ်းနေတော့တော်တော်မီးရမှာဘူးဘင်းတော့ကမီးကတော့ခင်ဗျားဓမ္မတို့ဒီနတ်ယုတ်လောက်တော့ဥပ္ပတိကြောင်းအောင်လုံးဖြိုက်ပါလားဘာလို့ငဲကြောက်ကြကောင်းဘူးခိုင်းခင်ဗျားဓမ္မတို့သူ့ပြမနာသာစိစိန်ရှင်ကြီးအခုပဲရှင်နေဆိုင်နေတော့တော့ကမီးအောင်တော့ဟုတ်ရတဲ့အတွက်လွန်မိသားအတွက်လည်းတော့ကဟုတ်လားကိုသွားရမှာကိုနဲ့အတူတူကသွားရမှာကြောင့်ဟုတ်ကဲ့ဟုတ်ကဲ့ gain တခါတည်းကိုစားရအားထားရမရှိတော့ဘူးပန်ရုပ်ပန်ပြီးတော့ပြန်နော်သူ့ပြမသုတ်ဒီဝတာပန်ရုပ်ဒါနဲ့ gain ကိုစားရအားထားရမရှိဘူးတို့တော့ပြန်ခကြီးခက်တာပဲဘယ်အမှုမြတ်အမင်းတော်စားခြင်းသေးလားပန်းနေကောသူလည်းပင်ဆင်ညွှန်သေးရလားဆင်ညွှန်ပါတော့ဘဏ္ဍနေကောရှူနိုင်သေးရလားရှူနိုင်တော့ပါအဲခင်ဗျားတို့သင်္ခါရဒီကားလို့ဆိုရင်ဘာမှသုံးကြတဲ့အိပဲအလုံးစုံဓမ္မတွေပေါ်လားပေါ်ပါလားအဲ့ဒါကြောင့်ခင်ဗျားတို့ဒီအမတန်ပြိထားပါလို့ခဏကံဒီဝေဘံပြီးနောက်ကလိုက်နေတာတွေရှင်းလင်းပြလိုက်ပါတယ်။ကောင်းပြီဒါဖြင့်ဒီနတ်သားကစိတ်ကူးတယ်။ကဲဖယားမှတပါးဖြင့်ကိုးစားရမရှိတော့ဘူး။ခလုတ်ကြီးမှအမိသား။ရင်မိကလားခလုတ်ကြီးတော့ပါအမိသား။ဖယားမှတပါးငါတို့တော့ကမိကိုငိမ့်ပတ်ပေးမဲ့ပုဂ္ဂိုလ်မရှိတော့ဘူးတဲ့။ဖယားကံကြီးမှပဲ။ဆိုပြီးနတ်မင်းငါရပါခေါ်ပြီးပြေးရှာဒကာရမတို့ဘယ်ပြေးရဆရာဘယ်နေပါလဲအဲ့ဒီလူပြေးလူပြေးပြေးခဲ့ရခင်ဗျားတို့ကလူပြေးရောက်တဲ့ပုဂ္ဂိုလ်နတ်ပြေးသွားကျင်တာရှုပ်ကအာဟမအားနဲ့မလားအားနဲ့လားခင်ဗျားတို့ကစဉ်းစားကြည့်ပါဒကာရမတို့ကသူတို့ဘယ်ပြေးရတော့လူပြေးပြေးရပါ
ကိုယ်မတရားမှမရှိတော့သူ့တော့ကနှိမ့်မဲ့ပုဂ္ဂိုလ်မရှိဘူးတရားတော်လုံးသူ့ပြည့်ကြတာကိုယ်မတရားမှမရှိတော့သူ့တော့ကမူကြီးသူ့နှိမ့်မဲ့ပုဂ္ဂိုလ်နေလို့မကြော်လားရှိတယ်ဘာလို့သူ့နေတော့ဘောကြတာယူနေသူ့ကြီးသူ့နေတဲ့မူကြီးသူ့နေတဲ့အတွက်ဟိုမှာကဲမဲ့လူယူမဲ့လူရှိသေးရလားအဲ့ဒါကြောင့်ဘယ်ပြေးလာကြလဲအဲခင်ဗျားတို့ကဘယ်ပြေးကြတယ်ဘယ်မှာပြည့်စုံတော့တော်တော်လေးရဲ့ငါကပြည့်ရကိုအတော်ဂုံကြည့်တဲ့ခြင်းနေတာပြည့်ရကိုဂုံကြည့်တဲ့ခြင်းနေတာဒါရင်ဒကာရမတို့ဒါရဒကာရမတို့မသိလို့ပြောနေတာပါတဲ့လူပြေကမှဖျားဖြစ်တယ်ဘယ်နေရာကမှဖျားဖြစ်ကုန်လူပြေပါမှကံကိုဖြတ်တဲ့အလုပ်လုပ်လို့ဖြစ်ရှိခွေးကိတ်လွတ်တဲ့အလုပ်ကလည်းသဘောကျလားအဲ့ဒါခင်ဗျားတို့ကလူပြေမှာကံထူးပြိတ္တကာလလူပြေကနေပြိတ္တကာလမညံဖုန်ညာနေရနိုင်တဲ့နေရာကနေပြိတ္တကာလနိဗ္ဗာန်မရသေးလို့ရှိရင်ဖြင့်ဟုတ်လားနတ်ပြေပြမပြေချင်းချင်းခံစားပြီးဆိုတော့မတောင်းကောင်းလို့ရှိပါတော့ဘုမတကယ်ပြီးတဲ့ပုဂ္ဂိုလ်ပြေးလာခဲ့သဘောကြပါလားတကယ်ဒီပုဂ္ဂိုလ်ပဲပြေးခဲ့ရနတ်ပြေကပြေးခဲ့ရဟမ်ဘယ်လိုကအပြည့်ပန်တဲ့ကြောင့်ပြားခြင်းလို့များနတ်ပြေစုတောင်းကြလားပြောတော့ပါဟမ်ဘာဘယ်လိုကြောင့်တောင်းတာမသိကြလည်းပါပဲတဲ့ဒါနဲ့သူလျှောက်တဲ့ကာထာကအရှင်ဘုရားတဲ့တပည့်တော်အသိကြောင့်လည်းစိတ်မငြိမ်မသက်ပါဘူးဒါဒီကြောင့်သူရင်ကြသွားတယ်ဒီမှာစိတ်စုပ်ပန်ကြမယ်စိတ်ငြိမ်သက်မှုတပည့်တော်မရပါဘူးအတိတ်ပြစ်စုပ်စိတ်စုပ်ပါမှာဟာဒီအတိတ်ကြောင့်လည်းတပည့်တော်စိတ်ငြိမ်သက်မှုမရပါဘူးသဘောကျလားစိတ်စုပ်ပန်ကြောင့်လည်းယခုယခုလည်းစိတ်ငြိမ်သက်မှုအနာကနောက်ခုနှစ်ရှိသွားမှာကြောင့်လည်းစိတ်ငြိမ်သက်မှုမရပါဘူးဘယ်နဲ့ကြတော့မရဘူးအတိတ်ကိုတွေးလိုက်ပြန်လဲငြိမ်သက်မှုမရှိဘူးသစ္ဆုပန်ယခုဒီနတ်သမီးတွေနဲ့နေရတာကောငြိမ်သက်မှုမရှိဘူးနောက်ခုနှစ်ရရှိသွားမှာကြောင့်အနာဂတ်အတွက်ကောငြိမ်သက်မှုမရှိဘူးအမနာချမ်းတာလေဗျာဒကာရမဘာရလဲသူများတို့ကကြောင့်သူများရဲ့ဆာလမ်းဆုံးနေတယ်ဆိုတော့သဘောကျသူများကနတ်သူဘီချမ်းသာလေးဖြစ်ပြီဟုတ်ပလားမှန်ပါဟုတ်ကဲ့မယ်ဆိုတော့ဟိုရေးတဲ့လူကတော့သူရေးနေတာရေးပါဗောဗျာအခုဝိဓုသွားနဲ့သေချာကြိုက်တော့နတ်ချမ်းသာလားနတ်ဆင်းရဲလားနတ်ဆင်းရဲဗောဗလားဟုတ်ပါဘူးကောင်းပြီနတ်ဆင်းရဲဘုကပောင်ရေးသေချာသေးဘူးလားသေချာပါဘူးသေချာပြီတဲ့ဒါကြောင့်မကြီးနဲ့စာရေးကိုလမ်းဆုံးတယ်ခင်ဗျားတို့အတော်သွားဟုတ်လားဒီရစာရေးရတရားဟောတဲ့သူများပစ္စကေဒီသုံးခုနှိမ့်ဆက်နေခင်ဗျာရိမ့်ပြီလားပစ္စည်းရေးတာပြန်တော့အိမရာတော်ကြည့်ပြန်တော့ဘယ်နဲ့လဲဟမ်အဲ့ဒီနေပါရင်လှိုက်တပိုက်တဟုတ်လားအဲ့ဒီလူကိုပဲမရောက်ဘူးခင်ဗျားတို့ကရမ်းရုံနေလို့အာနာကျုပ်ကအဲ့ဒီလူကနောက်ပြီးရောက်ဘူးပါလားမေးပြန်တော့ဟုတ်လားရောက်ဘူးတယ်လို့ထားပြန်တော့လေသူဇာတိတရားညာရလို့ဟိုအမြင်ရှိရတာကလို့ဆိုတော့လေဇာတိတရားညာလည်းမရဘူးတရားဒါဖြင့်သူ့လက်သွားနဲ့သူရေးတာပေါ့ဗျာသူ့စိတ်ကူးနဲ့ဒါဖြင့်ခင်ဗျားတို့သူ့စိတ်ကူးလမ်းဆုံးနေပြန်နဲ့ခင်ဗျားတို့အမိုက်တော်ပုံတစ်မျိုးမဆိုရဘူးလားသူများရေးထားတဲ့စာကိုလမ်းဆုံးနေပြန်တော့လေအင်းဒါဒီကားလို့ဆိုရင်လည်းမိုက်ပုံတစ်မျိုးပဲမဆိုရဘူးလားနှစ်ချမ်းသာဆိုရရေးထားရင်ပြန်မလားကိုယ်ကိုယ်တိုင်ဘောရဏစကားတွေကြောင့်ကြိုက်နေပြန်လို့ရှိရင်ဘောရဏဆိုရင်ရှင်းလူကြီးတွေပြောတယ်သူများပြဿနာလားဆုံးအဲ့ဒါကလည်းတစ်ချက်ဒါဖြင့်ခင်ဗျားတို့ဒီကိုယ်ပညာသုံးတဲ့ပုဂ္ဂိုလ်လားမသုံးတဲ့ပုဂ္ဂိုလ်ရောက်ခဲ့နေပြီဗောဗျာဒါဖြင့်ကိုယ်ပညာမှမသုံးတဲ့ပုဂ္ဂိုလ်ဒုတိယကဘယ်နေရာမှာခင်ဗျားတို့ဘာဖြစ်เสียများရှိသေးသူများကတောင်ပြေဆိုပြေးမှာပဲရောက်ပြေဆိုတော့ခက်ခဲရခင်ဗျာကလေးတွေလာလို့မေးချင်တယ်ဟုတ်ကဲ့ဘာအောင်မနဲ့မေးချင်တယ်
ကလေးတွေနားလို့မဲလိုက်တဲ့အခါကျတော့အလုသွားတာပဲနဲ့ဖြစ်ကလေးနဲ့မတူဘူးလားအဲ့ဒီကြောင့်ခင်ဗျားတို့ရုပ်သုံးနေတဲ့ဥစ္စာပေါ်ကြပါဓမ္မကျတော့ပိတ်စီကြည့်ဖို့ရေးထားတော့ခွာကြတာဗောဗျာဟုတ်တယ်အဲ့ဒီရေးတယ်ဗျာဆရာမင်းဗြဟ္မာမြင်မွေးရတာလို့မေးပြန်ဘယ်နဲ့ဖြစ်မလဲသူစိတ်ကူးပါဗျာလို့ပြောမှာပဲရှင်းမလားကောင်းပြီတဲ့ဒကာဓမ္မတို့အခုနတ်ချမ်းသာတွေ့ပလားဘယ်တွေ့မလို့ညဒီတွေ့လဲပါတယ်အတိတ်ကျအတိတ်တွေ့လဲဒီလိုပါခုနေရတာနောက်ခွန်ရဲ့ရှိဒီသွားရမယ်တဲ့အနာဂတ်အတွက်ကောသိမချမ်းသာဘူးဩဒနာချမ်းသာလို့ရေးတာဒကာဓမ္မတို့ရင်းမြေးရတဲ့လူကယုံနေရေးတဲ့လူကကိစ္စမပြောဘူးရေးနေတာရေးတာဟုတ်ဘူးလားကျုပ်ကလည်းပြစ်ပါကရှိပါတယ်လို့မဆိုရဘူးလားဘုရားကတော့ကိုသယောဘွေအတုကရံဝိယဓာတ်ပါသယောဘွေဘုံသုံးပါးနဲ့ဖြစ်တဲ့ပုဂ္ဂိုလ်ဆိုတော့အတုကရံဝိယဟုတ်လားတကယ်နှောင်ရင်ကြီးပြီးနှောင်ရင်ကြီးကဓာတ်ပါမှရမှာဆိုတော့ဘုံ37မှာနေတဲ့ပုဂ္ဂိုလ်ကြီးကမေးလောင်နေတာကွာကဲမေးလောင်နေကွန်းထားတာဒါကတော့ဘယ်ချက်ကကိုပါရလားပါပါဘူးဘုရားကြီးပါသေးတာပါပါဒီဩဂရေအတုကရံဝိယတတပံကိုရှင်းမလားအဲ့ဒီဖယားစကကွယ်ပြီးကြလားခင်ဗျားတို့ခုနကသုံးခုနှိမ့်ချက်နေတာပေါ်လာတယ်ကတော့ဘုရားဒါနဲ့သူကဖယားလျှောက်တာတပည့်တော်ဒီအတိတ်အတွက်ကြောင့်လဲစိတ်မချမ်းသာပါဘူးခင်ဗျာပြစ်စုတ်ပံအတွက်ကြောင့်မချမ်းသာပါဘူးအနာဂတ်ရဲ့ပိုင်းအတွက်ကောအဲ့တော့စိတ်ချမ်းသာတဲ့နေ့ကိုဖြင့်တပည့်တော်သနာပါဘောကပြောက်တဲ့နေ့တပည့်တော်သနာပါတယ်ပါရှင်းမလားရှင်းပါဘာသနာမှာလဲဘောကပြောက်တဲ့နေ့သနာအဲ့တော့နတ်ပြည်မရှိလို့လာချာတယ်နတ်ပြည်မှာတော့ကပြောက်တဲ့နေ့ရှိလို့ရှင်ရှားဖို့လိုသေးရလားမရှိပါဘူးဗျာအကြည့်သွားချာတော့ဗောမရဘူးမရဘူးတဲ့မင်းပါလို့လာတော့မင်းမှာပဲငါမတတ်နိုင်ဘူးလို့ပြောမှာပဲရှင်းပါရှင်းမလားအခုဘယ်လားရှာရဘာသာမင်းလူပြည်လားရှာတော့ဘူးသာသနာရှိတော့ဘုန်းကြီးတို့စီလားရှာလဲဆရာအလုတ်ပြားဟောမှာလောက်မှာပဲဟုတ်ဘူးလားအဲ့တော့ဒကာဓမ္မတို့လူပြည်ကနေပြီးဒီကလာခမည်းတော်အကောင်းဆုံးနေရာကနေပြီးဘယ်မှသွားခြင်းနဲ့စိတ်ငြမရှိပါနဲ့ဒီကနေပြီးဒီကလာနိဗ္ဗာန်မှာဝါကြပါတော့တတိပြလိုက်ဟုတ်လားဘယ်ဘူးသွားခြင်းလေလို့မလောက်ပါနဲ့လားနော်ကဲဘယ်နဲ့ကြွခြင်းညာသေးတော့ဘယ်မှာမသွားခြင်းတော်ပြီဒီလိုဆိုလို့ရှိရင်နော်တော်ပြီဥက္ကမကြီးကဘယ်နဲ့ကြွခြင်းနေတော့ဟုတ်ကြလားဒီကြွသွားပြီနော်ဒိုင်းတော်ရဲ့ဒကာဓမ္မတို့အခုတောကဘယ်နှမျိုးဖြစ်သုံးမျိုးအတိတ်အတွက်ကြောင့်လေဘောကဒါရီဒုက္ခမမတွေကိုပြတော့ကဖြစ်မှာပဲယခုနေတဲ့သခင်မမတွေအတွက်ကောဘောကပါဘုပ္ပိုအတွက်ကောဘောကပါအဲနောက်ခွန်ရဲ့အတွက်ကလည်းသေချာနေတဲ့အတွက်ဘောကဖြစ်တဲ့ဒုက္ခဘယ်နှချက်စုအဲ့ဒီဒုက္ခကိုဖြားတဲ့ပြီးတော့ပြစ္ဆုတ်ပံအတိတ်အနာဂတ်ဖြစ်တဲ့ဒုက္ခတွေသုံးမျိုးစလုံးရှိပါတယ်အဲ့တော့ဒီဒုက္ခကြီးဒီလိုအာအမှန်တမ်းနှိမ့်ချပြီးကြတာနေပါတဲ့ဒီသောကမှာလွတ်မြောက်ရာတရားပြောစမ်းပါဗျာတပည့်တော်ဖြင့်ဓမ္မမပြောလို့ရှိရင်ဖြင့်အခုနေခြင်းဆိုနောက်ခုနှစ်ရက်ရှိတော့ပြေခြင်းဆိုဗျာမဆိုရဘူးလားအခုတော့ပါတဲ့အဲနောက်ခုနှစ်ရက်ရှိတော့ပြေခြင်းလဲဆိုတော့ဒီရောက်ပါအပေဆိုးတယ်ဆိုဒီမြောက်ပါဘူးရောက်ပါဆိုတော့ဒီတရားမှာပြေခြင်းမှာဓမ္မရယ်တရားမှာသိချင်မှဓမ္မရယ်ဩအပေသောမှာသိကြပြီသားဒီမှာတဝက်တကလည်းသိကြပြီသူတို့မျက်လုံးနဲ့သူတို့ကြည့်ပြန်တော့လည်းနောက်ပဲမြက်တယ်ဩကိုသောမှာလည်းခွန်ရက်သိကြတယ်အဲ့ဒါဘဒူဝင်တားတယ်ဆိုတာဘုရားသခင်ကိုရမေကြီးသိစေခြင်းလို့ဘုရားကြီးတို့ဥပအောင်လို့ဟောတာသဘောကျလားဟုတ်ပါဘူးအဲ့ဒီတော့ခင်ဗျားတို့အဲတော့ငါတခုခုတော့ပုပ်ကိုများရောက်ဘူးလိမ့်မယ်ဆင်းနော်မြညတရဘူးစင်ကတပတ်ပါဆိုရောက်ဘူးကြဲ့ခင်ဗျားတို့ကတော့မိုးချိန်မှရက်တန်နေတူပါနဲ့
မိုးချိန်မှာရွတ်သားတာသူကဥပဒိနိညတရဘုဇင်ကတပတ်တာနိညတိန်ရိယတောင်းတာနိညတရသဗ္ဗနိစ္စေကသတိပတ္တမိပါဏိနာသူဟောဒီသူ့ပြမနာသာဟောရုပ်ဖို့မဟုတ်ဘူးနော်ဥက္ကမဘုရားဓမ္မတွေဘာတွေတော့ရုပ်ဖို့မဟုတ်ဘူးတဲ့ဘုဇင်ကတပတ်တာဘုဇင်အဖြစ်ရုပ်ဖို့လေလားတပတ်တာပါနေအညတရာကျင်သားရဲ့သုတ်ထိန်ဆန္ဒရာကိုနတ်ပတ္တနာမမြင်ဘူးကွာဘုဇင်ကျင့်ပေးဒီမှာအဲ့ဒီအကျင့်ကျင့်ပေးလို့ရှင်းဖြင့်မင်းတို့အကုန်ဆန္ဒဘုရားတော့လွန်သွားပြီနာမတတ်မင်းတို့အတွက်တော့ဆန္ဒမယ်ဘုဇင်ကျင့်ကျင့်ပါတယ်တော့ဆန္ဒပါဘုဇင်ဆန္ဒပါသူ့ပြမနာသားနဲ့ကျန်နေ900ဘုရားတော့လွန်သွားပြီမတတ်ဘုဇင်ကျင့်တာကျင့်ပေးသမားတဲ့ဒဂရမတို့ဘုဇင်အကျင့်ကိုဘုန်းကြီးအလုံးနဲ့တော့ပြပေးမှာဘုဇင်အကျင့်ကိုကျင့်ပေးလို့ရှင်ဖြင့်မင်းတို့ဒီကားလို့ရှင်ဖြင့်ဘုဇင်အကျင့်ကိုကျင့်ထားပြီးဒီကားလာကျန်တဲ့အကျင့်ကိုဖြင့်ငါဒီမင့်ကိုအပေသွားမှာတားမပြီးဘုဇင်အကျင့်ကိုကျင့်ပေးရင်တားပြီးတားတယ်ဒါဖရာတားပြီးတယ်လားကိုယ့်အကိုကျင့်မိတားမှာလားမမီးဗလားဒါသဘောပေးချက်စဉ်းစားပါခရကနီးပေးလိုက်မယ်သဘောကျလားခင်ဗျားတို့ကကိုယ်တိုင်ကျင့်ရလိမ့်မယ်အဲဒီနိင္ဂသရဘုဇင်ကတပတ်တာဘုဇင်ကတပတ်တာဘုဇင်ကျင့်ကိုအင်းညက်ကရကျင့်ထားရဲ့သုတ်ထိန်မင်းချမ်းသာရဲ့ကိုနတ်ပတ်တာမင်းမင်းဘုဇင်ကျင့်ကျင့်လို့ရှင်မင်းချမ်းသာလိမ့်မယ်ဒီဘောင်းရက်သေးတော့ဒီလိုမှမင်းမလုပ်တော့ဘူးဆိုလို့ရှင်ငါတော့အကြပေးမယ်လို့ဆိုရလားဘုဇင်ကျင့်ကျင့်လို့ရှင်ပြမင်းချမ်းသာတယ်ကျင့်မလားဘုဇင်ကျင့်ကျင့်မင်းချမ်းသာတယ်မဲတဲ့ဘုဇင်ကျင့်ကိုမကျင့်ဘူးသားဆိုလို့ရှင်မင်းသင်ပြီးကကိုကိုရင်သူ့မျက်လုံးနဲ့နတ်မျက်လုံးနဲ့ကြည့်တယ်နောက်ပေါ်နေချင်းငါနဲ့တကွာဒါတွေသွားမယ်မသေးကြသေးဘူးလားအဲ့ဒါကိုခရကဘုဇင်ကျင့်ကျင့်လိုက်ချမ်းပါကိုတားနေဘုရင်ကျင့်မကျင့်လို့ရှိရင်တော့ဘယ်သူမှမတားနိုင်ဘူးတဲ့။ကဲငါလည်းမတားနိုင်ဘူးပြောတာ။ဘုရင်မဲ့ကင်ကျင့်ကတော့တားနိုင်တယ်ဆိုတော့ခင်ဗျားတို့နေရင်ဥပဒနာရှုပ်ဆိုတယ်အဲ့ဒါဘုရင်မဲ့ကင်လောက်ခိုင်းနေတာကြီးမှားကျင့်မလားဘာတွေလောက်ခိုင်းနေတာဘုရင်မဲ့ကင်လို့ရင်ဘုရင်ပါတာပဲဟုတ်လားနာမည်ကပြောင်းထားတာနာမည်ကပြောင်းထားတာပါတဲ့တတိသာဘုရင်ကတတိမဲ့ကင်နဲ့ဘာရှုမှာတော့ဟုတ်လားသမารိသံဃောရှင်ကလည်းသမာရိပဲမဟုတ်လားဗျာအဲဓမ္မဥရသံဃောရှင်ဆိုတာခင်ဗျားတို့သမာသင်္ကပ္ပသမာရိကြီးဆိုတာပဲဘာသူသေးလဲမသူပါဘူးတဲ့ဒါနိဗ္ဗာန်တော့ရောက်ကြောင်းအတူတူတွေလုံးပြလို့ဘုရားကခေါ်တာပါရဲမလားဒါရင်ခင်ဗျားတို့လုံးနေတယ်လို့ဒီတောကမုတ်ချက်မငိမ့်စေနိုင်ဘူးလားငိမ့်နေတယ်ငိမ့်နေတယ်နော်တောကကဒီနသာဒီနတ်သမီးတွေအတော့ကမရှိဘူးလားရှိပါတယ်ရှိလိုက်တယ်တဲ့ဒီတော့ကတွေကိုငင်းစေအောင်ကတော့ဖြင့်ခင်ဗျားတို့သူသေးနဲ့ဟုတ်လားဒီပြင်းနဲ့တက်ပြီးတော့မရဘူးစိတ်တစ်ချက်ရိမ့်မိပဲမကြင်လို့လုံးမရဘူးတော့ကငင်းရမကြင်လို့လုံးမငင်းမယ်ဥစ္စာမောင်ရလုံးပါလားကဲဖရဲကဘုရားလာလျှောက်တဲ့အခါဘာကိုအာဘာကိုဟောကြလိုက်ပါသရုံဘာကိုနီးပစ်လိုက်ပါသရုံခင်ဗျားတို့ပဲမေးပါတော့ဘုရားတက္ကံအကျင့်ကိုရှင်းကျင့်ထားပြီးကြတယ်ကျန်တဲ့တရားအပြင်မင်းတို့ချမ်းသာကိုမင်းတို့ချမ်းသာကိုဘယ်သူမှမပေးနိုင်ဘူးတဲ့မင်းတို့လိုရှိတဲ့ချမ်းသာကိုဟုတ်လားသူတို့ကဘယ်မှာသွားခြင်းဘူးကိုအဲဒီအပေမသွားခြင်းတဲ့ဥစ္စာကိုရှင်းကွာတော့ဘုရားမက္ကံသာဖြင့်တားစီနိုင်တယ်ကျန်တာတွေကတော့သာသနာ့ပြည်စီချက်ရောက်လာတယ်။ဘုရားကဒါနာတော်ကြောင့်ရောက်ပြီ။ဒါနာကဒါနာအချိန်ဆိုကုန်ဒီဘက်ပြန်ကြတယ်။မကြဘူးလား။တောက်ပါ။အဲ့တော့အဲ့ဒါတွေကမကားဝယ်နိုင်ဘူးဆိုတော့လေဘုဇင်ကတပတ်တာကဥပ္ပတ္တိမလာဘူးလား။မှန်ပါဘူး။ဉာဏ်တရဘုဇင်ကတပတ်။ဘုဇင်ကတပတ်တာဘုဇင်ချင်းကိုအဉ္ဇတရကျင်ထားရဲ့သုတ်တေမျိုးချမ်းသာခြင်းကိုနတ်ပတ္တာမိငါမမြင်ဘူးပါဘုဇင်ချင်းကျင့်လို့ရှိရင်မင်းတို့ချမ်းသာဘူးဘုရင်ကျင့်ကိုမင်းတို့မကျင့်တော့ဘူးဆိုတော့ရှင်မင်းတို့ချမ်းသာ
လွတ်ဖို့ရာအကြောင်းမင်းတို့ဆင်းရဲတာတော့အရမ်းချမ်းသာနေတော့နေကြငါမမြင်ပါဘူးကွာမဟုတ်ဘူးလေဟုတ်ပါဘူးရှင်းကြပါလားဘုရားဟောရှားပါဘူးဘယ်ကဟောနေတော့နာကျေပါမယ်ကွာလို့ပြောကြလားဘုရင်မက္ကင်ကကျေရင်းမကွာလို့ပြောတာဘုရားဖြင့်ဒကာဓမ္မတို့ခမည်းတော်90ရာစေယနေ့ဖြင့်ငါတို့လုပ်ဒီကားလို့ဆိုလို့ရှိရင်တကယ်90ရာအထာဖြစ်အလုတ်ပါလားဆိုတာသူပြည့်စစ်ချလိုက်အပယ်သွားမှာကိုလုံးဝတာနွားပေချာပြီးတော့ဟူတာဘယ်လိုအပ်ကြတာပါပေချာပြီးတော့ဟူတာဒါတော့မပေချာသေးတာဆိုတော့သူပယ်ရက်ပေချာပြီးတော့တာရှင်းမလားအဲ့ဒီတော့ခင်ဗျားတို့မှာပေချာပြီးတဲ့ကံတွေကလည်းမနေဘူးဥပဒ်တို့ရတဲ့လိုက်ပေကြဝိဒကံတွေကဇလေးသူငယ်လူမယ်ကစပြီးမိုက်လာတဲ့အကုသို့ကံတွေကဖယ်သွားပါပါအခုတရားနာရတဲ့အာထုတ်တာခင်ဗျားတို့အနေနဲ့ရှိပါသေးတယ်ပေကြဝိဒကံမောင်းဘလို့ရှိအဲ့ဒါတွေကိုလည်းဝိဉ္ဇဉ်လုတ်မက်ကန်လုတ်ခွင့်ပြောတဲ့အလုပ်ကိုလုတ်ကြလို့ရှင်းတားပေးမယ်တဲ့ဟုတ်လားဒီဘုရားမိုက်ထားတာတွေကိုလည်းတားပေးပါမယ်သဘောကျပါလားအဲ့ဒီတော့ဒါကိုဟောတဲ့ပြင်ခင်ဗျားတို့တာမရမရှိနဲ့လို့ဘုန်းကြီးကကောင်းကောင်းတရိပ်ပေးလိုက်ဘယ်လိုကောင်းကောင်းတရိပ်ပေးကြတော့လို့မဲတဲ့အခါကြားလိုက်ရှင်ဒကာဓမ္မတို့မိုက်ထားတာကြီးရှိတော့ခင်ဗျားတို့ကငါကလိန်ထားတာကောက်ထားတာမိုက်ထားတာကနဲတဲ့အမိုက်မဟုတ်ဘူးအမိန်ပါပြန်ပြောထားတာဒီဟုတ်လားမကားဖြင့်လိန်ကောက်ပြီးရောင်းဝယ်ထားတာဒီတန်တဲ့ရှိမနေနဲ့ဓမ္မဖို့တားတာမဟုတ်ပါဘူးဒီဇာနေရကောင်မနေတမိစ္ဆာရိတိမှာတော့ဇန္တာရီအမဖို့မတားပါဘူးဒါရီအတွက်ကိုလည်းခင်ဗျဘက်ကန်လောက်တာလောက်ပါဘူးဇန်လောက်တာလောက်ပါမကြောက်ပါနဲ့ခေါ်တိကခင်ဗျားတွေလောက်တာတွေဘာဖြစ်မှာတင်တော့ဘာကြောက်ဆဲရှိကောင်တန်တဲ့ရီကုန်ဖြုတ်အားလုံးနေတဲ့လူကလုံးမှန်ကွက်တယ်ခေါ်တိကဖြစ်ရသုံးပြောကြချက်ပါပေချာသေးတာတောင်ပယ်နိုင်တာကိုဒါရီယာမသေးချာသေးတာမသေးချာသေးတာတွေဆိုတော့ဘယ်နဲ့လဲတာပြန်မသေးချာသေးတဲ့ကံတွေမိုက်ထားတာတွေအတွက်ခင်ဗျားတို့ကအလုပ်လုပ်ရင်တန်ရမလားနဲ့နှမွင်ရင်ဖြင့်ခင်ဗျားတို့ခေါ်ယူတဲ့တန်ရခင်ဗျားတို့ပဲပယ်ချမှာမှန်ပါလားသိပြီလားအဲ့ဒါကြောင့်ဒီတန်ရအကုန်ဖြုတ်ပါလို့ရေတင်တိပေးလိုက်တယ်မှန်ပါလားရှင်းမလားမှန်ပါလားဒါဖြင့်ပေချာသေးတဲ့ကံတွေကလည်းခင်ဗျားတို့အောင်အတိတ်ကပါလားမရှိပဲဘူးလားဒါနောက်တော့အချိန်လေးတွေတော့အချိန်ကုန်ပြန်ကြမှာဘူးအဲ့ဒီလိုကံတွေရတယ်ရှိနေတော့ပေကြပြီးတဲ့ကံတွေတို့ရှိမပေကြပြီးတဲ့ကံရောဒါဖြင့်တို့ခေါင်းငန်းနဲ့ဘာထူးလဲထူးပါမထူးတော့ဘူးသူ့ကိုဖရားကဘုရင်မကင်မှတပါငါ90ရာအထာမမြင်ဘူးတဲ့ဒီလို့လို့ရင်တော့ဖြင့်မင်းတို့လွတ်မှာပဲဒီနေ့ကဘုရင်ကတပတ်တာဒီနေ့တင်ဂရိယကံလာတယ်အင်္ဂိယသံဃာအင်္ဂိယသံဃာသီလကိုအညက်ကြရကျင်ထားရဲ့သက်ထိန်ချမ်းသာခြင်းကိုနဗ္ဗတံငါမမြင်ဘူးကွာသီလနဲ့ကင်းရတယ်နိဗ္ဗာန်ရောက်နိုင်မယ်လို့ငါမမထုံနိုင်ဘူးသီလနဲ့ကင်းရလေဒီဒုက္ခဒီသောတာမပယ်နိုင်ဘူးတဲ့ဥပ္ပကြီးကသဗ္ဗနိတ္တကသဗ္ဗနိတ္တကကိုတကယ်ဆက်ကနိဗ္ဗာန်တော်လို့ဖွင့်တယ်အဲ့တော့သဗ္ဗနိတ္တကနိဗ္ဗာန်မှအညကရကျန်ထားရဲ့သက်ထိန်ချမ်းသာခြင်းနဗ္ဗတာမိမမြင်ဘူးဆိုတော့နိဗ္ဗာန်ရောက်မှာပဲမင်းတို့ဒီကားလို့ရှိရင်ဒီကံရဟောဒီကံဖြစ်မှာသိပြီဗလားဒါဖြင့်ဘုရားမြတ်ခင်လောက်တော့ဒုက္ခမြင်ဒုက္ခဆုံးဆိုတဲ့နိဗ္ဗာန်မမြင်ရဘူးမြင်ရတဲ့ပုဂ္ဂိုလ်အမြင်ရောက်နေရင်ပဲဒီကံရဟောဒီကံသွားတာသိပြီဗလားမသေးကြတဲ့ကံနဲ့အဟောဒီကံပေကြရသက်ကံအဲ့တော့ခမည်းတော်ကအေးမင်းနဲ့လို့ယနေ့ညသတိပြလိုက်တယ်မပေကြရသေးတဲ့ကံတွေကခမည်းတော်အပြူရွယ်လူပြူရွယ်ကစပြီးလူမသိသူမှုကမိုက်လာတဲ့ဥစ္စာတွေကလည်းနဲတဲ့ကံတွေမနဲ့ပါဘူးအဲ့ဒါတွေကမပေကြရသေးတဲ့ကံနောက်ဘဝတွေကလိုက်လာတဲ့အပရာပိယဝိနည်းကံတွေကတော့လူတိုင်းကြည့်တယ်လို့ပြောတာဟုတ်တယ်အဲ့ဒါတွေကပေကြရသေးတဲ့ကံမဆိုနိုင်ဘူးလားမဆိုနိုင်ပါဘူးဒါဖြင့်ပေကြာဝိသကံရောမပေကြာဝိသကံရောအဟောတိကံပြောင်းဝါဖြတ်နိုင်တဲ့ကံဟာဖြတ်နိုင်တဲ့အလုပ်ကဘယ်အလုပ်ကိုမလဲဘုရင်မကံအလုပ်ရှင်းမလား
ဒါပြန်ဒီလိုမလုပ်လို့ရှိရင်ဒီကံအတွက်လည်းဆိုရင်မှန်ပါဘူးဒီမပေးကြသေးတဲ့ကံကလည်းကျိုးပြီးမှာပဲပေးကြသေးတဲ့ကံကလည်းရှိမှာပဲခင်ဗျားတို့ဒုက္ခရအောင်လုပ်မှာပဲအဲ့တော့ခင်ဗျားတို့မှာဒီကုကကိုယ်ပိုင်ရှိနေသိချင်လို့ရှင်နေလို့မတော်ဘူးရှင်းမလားမပေးကြသေးတဲ့ကံကကိုယ်ကလေးရစပြီးကြလားပြည့်ရရအောင်ကဘာမှမလုပ်ဘူးဥပဒနာနဲ့ပတ်သက်တယ်လုပ်ဖို့လားလုပ်ဖို့နောက်ဘဝလာလိုက်လာတဲ့အကုသိုလ်ကံတွေကလည်းအကျိုးမပေးသေးလို့စောင့်ရှင်းမလားအဲ့တော့ကိုအနာဂတ်ကံတွေအတွက်လည်းဒီသူတို့ကဖြတ်ချမဲ့ကံတွေကလည်းခင်ဗျားတို့တော့ဖွေးလို့လိုက်နေတဲ့ဆရာကလေးဒီကံတွေကလည်းရှိပြီးတော့ဒီကံဖြတ်ချမဲ့ကံတွေနောက်ပါအကျိုးပေးမဲ့ကံတွေဆိုတော့ဒီကံနှစ်ခုစလုံးကိုဒကာရမတို့ဟောဒီကံပြောင်းဘယ်လိုနဲ့လုပ်မလဲစဉ်းစားကြဒါပြန်မရှိတဲ့ပုဂ္ဂိုလ်မလုပ်ဘူး။ဘုရားကတိပေးလိုက်။ဟုတ်လား။ရှိတဲ့ပုဂ္ဂိုလ်ဖြင့်။အဲ့ဒါဒီထက်မရှိတဲ့ပုဂ္ဂိုလ်တယောက်မှမပါဘူး။မပါဘူး။ဒီနည်းလား။ဒါပြန်ဘုရားမင်းကငိုလောက်ကိုလောက်ရမှာ။မလုပ်မဖြစ်တဲ့အလုပ်ဆိုအပါဝင်တော့မှခမင်းမစားရတဲ့ဥစ္စာကခမင်းတကာစမ်း။နောက်600မစမ်းနဲ့။ဒီကံပေးတော့မတော်ဘူး။ဒီဟာကဒီ600အတွင်းကိုပဲဒီကံတွေကဝင်ရောင်းလာတာ။ဘောလုံးဝဝမလားဘောနဲ့သမင်းကိုမစားခြင်းနေပါစေ။ဘုရားတို့ကသမင်းနဲ့စဉ်းစားလို့မဆောလို့။တပည့်ကြော်လား။ဘုရားတို့ကဘယ်လိုစဉ်းစားလဲလို့ရှိတယ်။ဘုန်းကြီးတရားဟောနေလို့ရှိရင်ဘုန်းကြီးလုံးခိုင်းတာလုပ်နေသမင်းကဘယ်ရမှာတုံးခရ။ဘုရားခဲနေတယ်ဘယ်သမင်းဘုန်းကြီးဆွမ်းနာကြည့်အောင်မလုပ်ရခြင်း။ဟုတ်လား။အတော်မဆိုးပါဘူးလား။ဘုရားနေကသမင်းမစားခြင်းဖြတ်ချပါဘုရားတို့ကသိမှုပြည့်တယ်။ဟုတ်လား။အဲ့ဒါခင်ဗျားတို့ဒီဘုရားမိုက်ထားတဲ့ဇာတိရဟောတိကံဖြစ်အောင်နောက်ကမိုက်ပြီးသားဇာတိကတတ်မလို့ဖြတ်မလို့လိုက်လာတဲ့ဇာတိကိုလည်းဟောတိကံဖြစ်အောင်ဘာနဲ့လို့ကြံမဟုတ်ဘူး။ဒါဖြင့်ဒီတည်းမှာဒီကံကခုကင်းတဲ့ပုဂ္ဂိုလ်ပြာစံရောက်မှရှိပါဘူး။တယောက်မှမရှိလို့ရှင်ဒါအလုံးလုံးမရမှာကြီးပဲ။အလုံးမလို့ရင်မရဘူးဆိုတော့သိကြပါလား။ဒါဖြင့်ခင်ဗျားတို့ဟိုတဲ့ပုဂ္ဂိုလ်မြန်မာလုပ်ပါဟုတ်လားပိုးတဲ့ပုဂ္ဂိုလ်ပါလားဘာဖြစ်လို့တော့ညမသေကံကြီးဖို့ဟုတ်လားသေကံကြီးလေသေကံကြီးတော့ဒီကံကြီးကအဲမင်းသေကံကြီးပြီမင်းတော့ဆိုးရတယ်မယ်ဆိုတော့သူချင်းရောက်မှုများတယ်ဟုတ်လားဟုတ်လားချင်းရောက်မှုများနေတဲ့ပုဂ္ဂိုလ်ကပေါ့နေလို့ရှိရင်လည်းမဆိုးရဘူးလားဆိုးပါဘူးအဲ့တော့အမြင်အားဖြင့်သေကံကြီးတဲ့ကျန်တဲ့ပုဂ္ဂိုလ်ကလည်းသိသေးဝသူဝသင်္ေရမ်းသူနတ်ဆန္ဒမူဟုတ်လားအဲ့ဒီပုဂ္ဂိုလ်တွေကတော့ဒီကံတွေကိုဘာလို့ဝဘာလို့လဲရှင်းပြီးသားဖြင့်ရှင်းရမလားရှင်းပြီးသားဖြင့်တော့ဘာလို့ဝအဲ့တော့ကျွေးမရှိတဲ့ပုဂ္ဂိုလ်အေးနေပါလို့ပြောလိုက်နှစ်ကျွေးတော့ညံ့နေတဲ့ပုဂ္ဂိုလ်ကဒါဖြင့်ဒီကျဲရင်မြန်မရွှေနဲ့ပြုံးငွေနဲ့ပြုံးစိန်နဲ့ပြုံးကားစီရတဲ့ပြုံးဆိုတာအယူပြုံးသေးမေဗလားဘာပြုံးပါလဲမယူကြပါဘူးဒါတော့မကောင်းတော့ဘူးကောင်းနေရလားဘာပြုံးဘာပြုံးသူဒီကံကတော့တတ်မယ်ဆက်ဆက်ဒီကံကရောတတ်မယ်လဲမယ်ဆိုရင်တတ်မယ်ဆက်ဆက်ဒီတော့ဒီကြားရင်ပြုံးတယ်ဆိုတော့ဓာတုပေါ်ဝဲတော့ပြုံးတဲ့ပုဂ္ဂိုလ်ဟာဖြင့်ဒီကံဤလို့ဖောက်တာကဖြစ်ရသိမိဗလားဟာဖြစ်တာတော့ဟုတ်တာပါဒီကမှာပင်ကိုယ်သဘောတော့ဟုတ်သေးရလားအဲ့ဒါကြောင့်ခင်ဗျားတို့ပြုံးမဲ့ကြံလို့ရှိရင်ဒီကံမျိုးသတိထားလိုက်ပါဦးရှင်းမလားဘာနဲ့ပြုံးမဲ့သမီးနဲ့ပြုံးမဲ့ပစ္စည်းနဲ့ပြုံးမဲ့ပြုံးမဲ့လို့စဉ်းစားရင်ဟင်းပြုံးရင်မတ်တက်ကိုရွေးပြီးမှနလားမထူပါလားနလားပြလိုက်မယ်ဟုတ်ပါလားလာဘူးလားလာမလားအဲ့ဒီကြောင့်ခင်ဗျားတို့သိရကျလဲအကွက်တွေကမရှိဘူးလားဒါဖြင့်ဒကာရမတို့ဒီကံတွေဘာနဲ့ဖြတ်ကြမက်မက်ကင်နဲ့ဖြတ်မှရမက်ကင်နဲ့ဖြတ်ရရှင်းမလားဒါဖြင့်မက်ကင်နဲ့နဲ့ဖြင့်သေချာဖြတ်ပြနော်ဒီနေ့ကနိုင်ရှိတော်ပြီကြောက်ရအောင်